မင်္ဂလာပါမင်္ဂလာပါမင်္ဂလာပါကဲအဲ့ဟွာကြိုက်သူလေးတွေနဲ့ရှမ်းထယ်ကြိုက်သူလေးတွေမင်္ဂလာပါကဲမင်္ဂလာပါထုံးစံတိုင်းအချိန်လေးကြာရလို့လာပါပြီမနက်ပိုင်းဗေဒင်ဟောပြီးတော့အခုနေ့လယ်ပိုင်းစီးလေးရောက်มาဖြစ်ပါတယ်ခုလွယ်ပြထားတဲ့အိတ်က3000ချက်ပါအိတ်ဟွာလေးမိုးခါသားနဲ့ပြုတ်လို့ထားရနော်အရှော့တင်းလုပ်လို့ရတယ်ခါလေးရနော်ခြေဝူးယူလိုက်ရတော့ဒီမှာအရှော့တင်းလုပ်လို့ရတယ်ဟုတ်မေးတင်းကြီးလိုက်မင်္ဂလာပါမေးနေနီအောင်ထေးလေးမင်္ဂလာပါအရှော့တင်းလုပ်လို့ရတယ်ဟိုကအခုနေစေဟမ်အခုနေစေဟာကိုကလုံးချက်နေလုံးချက်ဟုတ်လားမင်းပတ်စံတက်တက်ကဒီမှာတောင်းလာဆက်လိုက်ဆက်လိုက်ပေါ့မဟုတ်ဘူးဆက်ပေါ့မစီဆက်ပြီးပါလေဟိုကမှာဟာတောင်းတောင်းလေးဆက်ဆက်လိုက်ကြည့်ရပြန်လို့ရတာပေါ့သားသမီးတွေအချိုးစိုးနေတာဟုတ်ပါမသေးဘူးလေမင်္ဂလာပါဒီနေ့ဆက်နေပြပါလေသမီးကြီးတော့ဒီမှာနော်အရှော့တင်းလုပ်လို့ရတာနော်အဲ့ရဲ့ချိုးကအရှော့တင်းလုပ်လို့ရတာနော်ဟာအေးပါတော့ဆိုတော့နားကြီးရတာဟာชอตเต็นลงจ้ะมาสว่าตัวแจ๋มทําไมเนาะถ้าชอตเต็นลงเลยอ่ะถ้าใส่ตัวไว้ฮะดอจิเตอินจีเลยไปไลฟ์ผ่านเจซุตมาเลยอะแล้วตาเนี่ยอโตนี้ขึ้นไปเนาะตาเนี่ย3000แจ๋มโมกาตาเนี่ยเนาะตาเนี่ยโมกาตาเนี่ยชื่อตรงนี้อยู่ท่าเนาะไอ้หว่าဟမ်ဆယ်လုံးပဲဆယ်လုံးပတိပဲလားဟာဆယ်လုံးကွက်တီပဲကျန်တော့လေနော်နောက်ထပ်ထက်ရဖို့မတိကြဘူးဆယ်ရောက်စာပဲကျန်တော့လေနော်နောက်ထပ်ထက်ရဖို့အာမမခံတော့ဘူးနော်ထက်ရနိုင်ဖို့အာမမခံတော့ဘူးသူကတစ်ခေါက်တစ်ခေါက်ရောက်တော့ပစ္စည်းကကြာတယ်တစ်ခေါက်တစ်ခေါက်ရောက်တာပစ္စည်းကြာတာဖြစ်တဲ့အတွက်ထက်ရောက်နိုင်ဖို့အာမမခံတော့ဘူးဒါအရှိနော်ဆိုးပြတဲ့ဟာတော့တော်တော်တတ်တာနော်အဲ့ဒါဟိုကဖြစ်လို့ရှိရင်ပြီးရင်ရှော့အောင်ပေးမှာကျိုးရတော့ပေးမှာအကင်ပြလို့ရှင်ဒါဆယ်လုံးစာပဲကြံတော့တယ်เนาะတစ်ခေါက်တစ်ခေါက်ဆိုလို့ရှင်ကြာပါတယ်အဲ့တော့သဘောကြတယ်တိုင်းတစ်ထက်တိုင်းတစ်တက်တယ်ဆိုရှင်ယူထားစီခြင်းတယ်เนาะဆယ်လုံးစာပဲကြံတော့တယ်3000ပါเนาะဒီအိတ်ကလေးက3000ပါအရင်အဆင်ပြေတော့ကျိုးအတူလဲရတယ်ရှေ့လဲရတယ်เนาะအတူဆိုရင်ဒေါ်လောက်တော့သွားတာပေါ့အတူလဲရတယ်ကျိုးရှေ့လဲရတယ်เนาะကျိုးနဲ့မရဘူးလားကျိုးနဲ့မရဘူးလားမင်းနေတဲ့ဈေးဝယ်တွေအတွက် customer တွေအတွက်เนาะကျိုးနဲ့စီစဉ်ထားပြီးတာเนาะကျိုးနဲ့စီစဉ်ထားပြီးတာပါเนาะဒါလေးอ่ะကျိုးနဲ့စီစဉ်ထားပြီးတာပါအဲ့တော့လေတခြားဒီဇိုင်းစုံတွေရောင်းပေးခြင်းတယ်တလားသူတဆော်လေးရောင်းကောင်းပါစေဆိုင်းရည်ကျေးဇူးပါကိုကြီးအကိုလားညီလားမသိကျေးဇူးတင်ပါတယ်အဲ့တော့လေတွင်းပေးခြင်းတယ်ဒီဇိုင်းစုံလက်ကင်အစုံပုံစံအစုံတွင်းပေးခြင်းတယ်လုံးဝငွေစည်းအစ်စ်မပြည့်တဲ့အတွက်တွင်းလို့မရတာเนาะလုံးဝလုံးဝငွေဈေးကအဆင်ပြေမနေတဲ့အတွက်ကိုတွင်းလို့မရတာကိုဆိုင်ဝမ်တို့ကအဲ့မျိုးပြောပြခြင်းတယ်ပေါ့နော်အဲ့တော့ဒါလေးက3000အသေးက2000ဒီအသေးလေးက2000ဒီအသေးက2000ဒီအသေးက2000ဒီအသေးလေးက2000အသေးရအထဲထဲမှာအင်းပါမယ်အသေးရအထဲထဲမှာအင်းပါမယ်အဲ့တော့အချစ်တို့ရေဈေးရောင်းနေရင်လေတခါလေမနေ့ကလိုမျိုးလေစကားပြောအောင်မယ်ဈေးလေးစကားလေးပြောမယ်ဈေးလေးရောင်းမယ်စကားလေးပြောမယ်ဈေးလေးရောင်းမယ်အဲ့တော့လေဘာဖြစ်လဲဆိုတော့လေဒီလားအခုဆရာပြေနေဟောကမ်းမှာလာရင်းနဲ့တွေ့ကြုံနေလို့ဆရာပြောပြခြင်းနော်ပုံရှိတဲ့24ရက်ကိုတွေ့ကြုံနေပြောပြခြင်းနဲ့ငွေနဲ့ပတ်သက်ပြီးတော့လေအချစ်တို့ကြီးနော်
ကဲဈေးလဲဝယ်မယ်နော်ဒီမှာလွှဲလေးတွေလဲဝယ်မယ်ကြည့်ချင်တာလေးရှေ့ပြောတော့ပြမယ်နော်ဈေးဟိုစကားလဲပြောမယ်ဈေးလဲရောင်းမယ်အဲ့တော့ငွေတွေနဲ့ပတ်သက်ပြီးတော့လေအကြီးအကျယ်တွေအလင်ခံနေရတယ်တိလားအဲ့တော့တို့တွေအားလုံးဟိုအွန်လိုင်းကနေပြီးတော့မှဆရာတခါလဲချစ်ခင်စွာနဲ့လေးစားစွာနဲ့ဆရာမှာဆရာကဗီဒီဟောကန်ဖွင့်နေတာဖြစ်တဲ့အတွက်ဆရာရဲ့ဗီဒီဟောကန်ကိုဆရာရဲ့ဗီဒီဟောကန်ကိုလာနေတဲ့တရက်ဒါလာနေကြတဲ့ခொနည်းရဲ့သားသမီးတွေကတကယ်ကိုဒုက္ခတွေလာကြတာပေါ့နော်ဒုက္ခတွေဒီအခုတွေလာကြတာဖြစ်တဲ့အတွက်မျိုးစုံတွေ့ရတယ်လူမျိုးစုံတွေ့ရတယ်နော်အိတ်ဝါလေးက2000နော်ဒီအိတ်ဝါလေးက2000ဒါလေးက3000နော်အဲ့တော့မေးချင်မေးလို့ရတယ်နောက်ကကြည့်ချင်တဲ့ထည့်လေးရှိတယ်ပြောပေးပါနော်စကားလည်းပြောမယ်ဈေးလည်းရောင်းမယ်မပြင်းအောင်လို့နော်အဲ့တော့လာတဲ့ထဲမှာလေအချစ်တို့အားလုံးအခုကြည့်ရှုနေတဲ့အချစ်တို့အားလုံးနောက်မှဝင်ကြည့်ဖြစ်တဲ့အချစ်တွေအားလုံးအခုတိုင်းရိုက်ကြည့်နေတဲ့နော်15ယောက်10ယောက်မရှိတော့အယောက်တွေအားလုံးရောနော်တယောက်မှမရှိတဲ့လူတွေအားလုံးရောနော်အားလုံးပြောပြလိုက်မယ်ပေါ့နော်ငွေနဲ့ပတ်သက်ပြီးသတိထားပါနော်လက်ထဲမှာ3500 1000ကင်ထားတော့လူတွေငွေနဲ့ပတ်သက်ပြီးထူးသတိထားပါဘယ်သူ့ကိုမှမယုံပါနဲ့အခုငွေတွေတအားလိမ်နေတယ်နော်ငွေတွေအရင်လိမ်နေတယ်အခုအဲ့ဒါကိုအထူးသတိထားပေးပါခံရတာအများကြီးပဲဆရာရဲ့ဓာတ်ခမ်းကိုရောက်လာပြီးတော့မှငိုကြီးချက်မှနဲ့တီရှူးထုတ်တော့ကုန်တယ်ငိုကြီးချက်မှနဲ့ငိုကျွေးပြီးတော့မှရင်ဖွင့်ကြတာ ड़ी ဟောဒိတ်ဟွာပါလေရန်ရာ ड़ी ပေါ့နော်ရန်ရာ ड़ी ပေါ့နော်ရန်ရာ ड़ी လာတောင်းကြတာ ड़ी အများကြီးပဲဆရာတန်တန်းမှတွေ့ရတယ်ပေါ့နော်အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့မှဘသူ့ဟိုမှာရှုပ်ရှင်းမလုပ်ပါနဲ့ကိုကိုကိုချစ်နော်မှားမယ်နော်စေတနာနဲ့မှားတာနော်အချစ်တို့အားလုံးဆရာစေတနာနဲ့မှားတာနော်ဒီအချိန်မှာလေအားလုံးကအငတ်ဘေးကြုံနေရတာအငတ်ဘေးကတ်ဆိုင်နေတာအငတ်ဘေးကြုံနေရတာအဆဆအရာဈေးတွေကြီးနေတယ်ဈေးတွေတက်နေတယ်เนาะဆရာခုဖျောင်းတိုင်ဝယ်တာတော့မဟုတ်ဖျောင်းတိုင်ကြီးဈေးတက်သွားပြီဆရာဆိုင်ဝမ်းဌာနမှာသုံးဖို့အတွက်ဖျောင်းတိုင်ဝယ်တာဖျောင်းတိုင်ကြီးဈေးတက်သွားပါပြီစကားလည်းပြောမယ်ဈေးလည်းရောင်းမယ်နောက်ကထမိန်တွေကြီးကျင်တဲ့ရှုဆိုရင်ပျော်ယူပြပြီးမယ်စကားလည်းပြောမယ်ပြင်းပါဆိုလို့ပြောပြမှာပြင်းပါဆိုလို့စကားလည်းထိုင်ပြောမယ်ဈေးလည်းရောင်းမယ်ပြင်းပါဆိုလို့ချစ်တို့ပြင်းပါဆိုလို့အတွေ့အကြုံရအောင်လို့ဒန်နန်းကအတွေ့အကြုံတွေကိုပြောပြမယ်။ဒီချောလေးကျေးဇူးတင်ပါတယ်။နော်ဒီမှာဟောကျေးဇူးဘူးလူတဲ့ခொနည်းသားသမီးကျမ်းပါပါစေချမ်းသာပါစေနော်ဆရာကိုယ်တိုင်လည်းတောက်တယ်ရေးသားမှုလေးတွေ။အဲ့တော့လေအခုကာလမှာဆရာတို့ကတတ်တတ်အောင်ဒီကျေးဇူးတင်ပါတယ်။အခုကာလမှာဆရာတို့ကငွေနဲ့ပတ်သက်လာလို့ရှိရင်လေအနည်းဆုံးလူလည်းမယုံနဲ့အဝေးလူလည်းမယုံနဲ့ဘသူ့ကိုမှမယုံနဲ့အချစ်တို့အားလုံး40ကျော်ဒီကာလမှာကိုကိုကိုအချစ်ဆုံးအဖြစ်သတ်မှတ်ပါကြံတဲ့ချိန်တည်းမှာကြိုက်တဲ့လူကိုတနာကြံတဲ့ချိန်တည်းမှာကြိုက်တဲ့လူကိုတနာလို့ရတယ်အခုကာလမှာငတ်ဘေးဆိုင်ကဘေးဆိုင်နေတဲ့အချိန်ကာလမှာဘသူ့ကိုမှမတနာနဲ့နော်ကိုကိုကိုတနာနော်သူများကိုတနာလို့ရှိရင်ကိုဖာဖြစ်မယ်နော်အဲ့ဒါအချစ်တို့မှချင်းနေအခုဆရာဒဏ္ဍာမှာလာကြတဲ့သူတွေတော်တော်စိတ်မကောင်းဘူးဆရာဆိုင်ဝမ်းနော်ဆရာဒဏ္ဍာကိုလာကြတဲ့သူတွေဆရာဆိုင်ဝမ်းတော်တော်စိတ်မကောင်းဘူးနော်အဲ့တော့နောက်ကထမိန်တွေကြည့်ချင်းလဲပြောနော်ဆရာစကားလဲပြောမှာဈေးလဲရောင်းမှာပြင်းနေမှာဆိုလို့ဈေးလဲရောင်းရင်းစကားလဲပြောရင်အဲ့တော့အချစ်တို့အားလုံးကအခုကာလမှာကိုကိုကိုချစ်ပါကိုကိုကိုဂယူးဆိုင်ပါကိုကိုကိုချစ်ပါကိုကိုကိုတနာပါကိုဒုက္ခရောက်လို့ရှင်ဟေးဘယ်သူမှလာပြီးတော့မတနာဘူးနော်ဘယ်သူမှလာမတနာဘူးနော်အချစ်တို့အားလုံးကိုဘယ်သူမှလာမကယ်ပေးဘူးအချစ်တို့ဒုက္ခရောက်လို့ရှင်အချစ်တို့ဘယ်သူမှလာပြီးမစောင့်ရှောက်ပေးဘူးဘယ်သူမှလာပြီးငွေတရားမချီးပေးဘူးဘယ်သူမှလာပြီးငွေတပေါင်းမချီးပေးဘူးကိုကိုကိုချစ်ပါအချစ်တို့အမှန်တရားပြောမယ်နော်ကိုကိုကိုချစ်နော်ကိုကိုကိုတနာပါကိုကိုကိုချစ်ပါသူများကိုတနာနေဖို့အချိန်မရှိဘူးတို့တွေကအခုယနေ့ဟောကန်းလာတဲ့ဓမ္မမိတ်ဆွေတွေဟောကမှာတိုင်ပတ်ဒုက္ခရောက်ပြီးတော့မှမျက်ရည်ဆက်လက်နဲ့လာတဲ့ခொနည်းရဲ့သားသမီးအမတန်တနာစရာကောင်းတယ်ငွေလိန်ခံရတာအချီးကျငွေလိန်ခံရတာပပဆက်ဆက်တွေငွေလိန်ခံရတာအဲ့ဒါဘာကြောင့်ငွေလိန်ခံရတာလဲဆိုလို့ရှိရင်အချစ်တို့ရေတနာတဲ့စိတ်ကြောင့်ငွေလိန်ခံရတာဒီကာလမှာတခြားကာလတွေမှာတနာတာကိုဆရာမပြောလို့တခြားကာလတွေမှာတနာတာကိုဆရာမပြောလို့ဒီကာလမှာတနာလို့ရှိရင်ဖာဖြစ်မယ်နော်သူများကိုသွားတနာလို့ရှိရင်ကိုဖာဖြစ်မှာနော်တိလားအစ်စ်ပြေမနေဘူးနော်တေးကြတယ်ဖာတန်းတော်လက်ခံမှာမဟုတ်ဘူးဖာတန်းတော်တိုင်ပတ်နေလောက်တယ်အခုချိန်နေမှာဖာတန်းတော်တိုင်ပတ်နေလောက်တယ်အပွင့်လင်းဆုံးပြောတာရိုးသားဆုံးပြောတာ
เนเน่จ้างตัวเองออบิโตฟอร์ขึ้นลงไปบ่เนาะอมันอมันเตียะပြောတာเสียอ่ะเนาะกองเล้งน้องเนี่ยตัดပြီးတော့มาเนาะย่าได้ลาสาเนี่ยอเส้นปีอเส้นปีมณีดาผิดอเส้นปีมณีดาผิดแต่ด้วยเนาะผ่าร้านหนองตั้วไหนจ้ามาบ่ถูกอูเตจ่าผ่าผ่าเตเตดามาบัวเป็ดนี่แล้วดิบาโนโดซอผ่าชะเป็ดตูไม่ရှိတော့ผ่าชะเป็ดตูไม่ရှိတဲ့အတွက်ผ่าเตเตดาบัวเป็ดนี่แล้วดิอมันเตียะပြောတာเนาะเนเน่จ้างตัวเองขึ้นลงออบิโตฟอร์จ้างตัวเองขึ้นลงมาပြောချင်တာကဒီကာလမှာဘသူ့မှာမတနာပါနဲ့ကိုကိုကိုတနာပါကိုကိုကိုချက်ပါကိုကိုကိုတနာပါပတ်စံနဲ့ပတ်သက်လာလို့ရှိရင်မလုပ်ပါနဲ့ပါနေတာအများကြီးပဲအလင်ခံနေရတာအများကြီးပဲဓာတ်နှံကိုလာတဲ့ခေါင်းညသားသမီးတွေငိုကြတာတ िश ူးတောင်ကုန်တယ်တ िश ူးတထောက်ကုန်တယ်ငိုကြတာချစ်တို့အားလုံးအဲ့ဒါမှာကြားလို့ပါတယ်အထူးပြောကြဈေးရောင်းရင်းနဲ့စကားလေးပြောတာပြောကြလို့ပါတယ်မတနာပါနဲ့ဘသူ့မှာမတနာပါနဲ့နော်ကိုဖြစ်ကိုခံရမှာနော်ကျွန်လေးလာတဲ့တပတ်မိတ်ဆွေတယောက်ဆိုရင်ဟောကန်းကိုလာတဲ့လူတယောက်ဆိုရင်တော့နာမည်ထဲမပြောဘူးကာရိုက်တာထဲမပြောဘူးဖြစ်စဉ်ကိုပဲပြောမယ်တိတ်တထောင်လင်ခံရတာကျွန်လေးဟောကန်းကိုလာတဲ့ခொနည်းရသားသမီးဆရာဟောကန်းကိုလာတဲ့ခொနည်းရသားသမီးနော်ဟုတ်အဲဒီစင်လေးရင်မျက်နှာလေးပိုင်းအောင်တန်းနေတယ်ကျေးဇူးတင်ပါတယ်တွာလေးဗာလေးမျက်နှာတင်းဆက်ပြကောင်းလို့ပြေးပါလားမျက်နှာတင်းဆက်ပြမျက်နှာသစ်ဆက်ပြလဲဝယ်လို့ရတယ်တပေါင်းဝယ်ဆရာရောင်းပေးတယ်ဒီမျက်နှာသစ်ဆက်ပြကြောင့်ဆရာမျက်နှာအလိုပန်းရောင်တန်းနေတာဆရာဘာမှမလိန်ထားဘူးခုညက်နေဘာမှမလိန်ထားဘူးမျက်နှာတက်ထားတာဒီမျက်နှာသစ်ဆက်ပြသုံးပါတယ်တပေါင်းဝယ်ပါဆရာရောင်းပေးပါတယ်နော်အဲ့တော့အချစ်တို့အားလုံးကဒီနေ့ဆိုလို့ရှိရင်ဆရာရဲ့ဟောကန်းကိုဘေးဒီဟောကန်းကိုလာတဲ့ခொနည်းသားသမီးခொနည်းသားသမီးပြည်သူတွေတိန့်တထောင်နဲ့900လိန်ခံလိုက်ရတယ်အလင်ခံလိုက်ရတယ်လုတ်တဲ့သူကလည်းလူရင်းကလုတ်တာလူရင်းကလုတ်တာဘာဆာရဲဆာတမ်းမှမယူထားဘူးဘာအာမခံချက်မှမလုတ်ထားဘူးဘာတက်တေမှမလုတ်ထားဘူးတေးတာပဲတိုင်လို့လည်းမရအောင်တောလို့လည်းမရအောင်တေးတာပဲတိန်တထောင်နဲ့900ပါသွားတယ်အလင်ခံရတာအခုဆရာဌာနန်းကိုလာတဲ့ခொနည်းသားသမီးပြည်သူတွေဒုက္ခရောက်နေတဲ့ပြည်သူတွေလာကြတဲ့သူတွေကငွေလိန်ခံရတဲ့သူတွေတော်တော်များတယ်အဲ့တော့လုံးလုံးတဲ့နေရာမှာအချစ်တို့လေးအားလုံးပြည်သူလေးအားလုံးကငွေကြေးနဲ့ပတ်သက်လာရင်အချစ်တို့အားလုံးအထူးသတိထားပါအထူးသတိထားပါပြီးတော့လိန်တဲ့သူတွေကလည်းရိုးသားသောသူတွေအားသေးချက်ရှိသောသူတွေကိုပဲပြစ်မှတ်ထားပြီးလိန်တာသူတို့ကရိုးတဲ့သူတွေအားတဲ့သူတွေသူများကိုတနာတတ်တဲ့သူတွေကျင်နာတတ်တဲ့သူတွေဒီလိုလူတွေကပဲလိန်ခံရတာများတယ်နော်ကျွန်내3500ပါသွားတဲ့ခொနည်းသားသမီးဟောကန်းကိုဘေးနေလာဟောတဲ့ခொနည်းသားသမီးတနာပါလေငိုယုံပြီးဘဝပြတ်နေတာကိုလည်းဘာမှမတတ်နိုင်တော့ဘူးကိုလည်းဘာမှမလုပ်ပေးနိုင်တော့ဘူး3500အလင်ခံလိုက်ရတာအိမ်ပေါင်ပြီးချီးပေးလိုက်တာတဲ့အချစ်တို့ရေအိမ်ပေါင်ပြီးချီးပေးလိုက်တာတဲ့သူများကိုအရင်စေတနာကောင်းတာနော်ဆရာတော်စလိုက်သေးတယ်သူ့ကိုအဲအဲ့3500ဆရာကိုရင်းနှီးလုပ်ဖို့လာပေးပါလားလို့ဆရာတလောက်ဘလောက်နှုန်းနဲ့ပြန်သွင်းမယ်လေလို့ဘာလို့ခုဒုက္ခရောက်မှမျက်ရည်ဆက်လက်နဲ့လာတာလဲလို့မလုတ်ခင်ကလေးကအဲ့3500ဆရာကိုလာပေးပါလားဆရာအရင်ကြီးလောက်ကန်စားတော့မယ်လို့သူ့တော်စလိုက်သေးတယ်ဆရာပျော်စီပျက်စီစလိုက်သေးတယ်ဆရာကဲကိုနေနေတဲ့တိုက်ကြီးဟိုးတဲ့ပေါင်တာပေါင်တာပေါင်ပြီးတော့မှအဲ့ဒီ3500ဟိုးတဲ့သူများကိုချီးပေးလိုက်တာတဲ့စောက်ကျိုးနဲ့ခရော့ခရော့အော်မီဒေါ်ဖော်ခရော့ခရော့နော်ကိုနေနေတဲ့ကိုရဲ့တိုက်ကိုတဲ့ပေါင်ပြီးတော့မှသူများကိုချီးပေးလိုက်တာတဲ့နော်အရင်ကြီးထည့်လိုက်တာတေရောလိန်သွားရောဟိုဘက်ကလိန်သွားရောအဲ့3500လိန်သွားရောအမဟောကန်းကိုရောက်လာတယ်ငိုကြီးချက်မနဲ့မယိုးဘူးနော်မယိုးဘူးတော့ကြုံရတာနော်ဘေးရင်ဟောကန်းဖွင့်စားတဲ့အနေထားတစ်ခုမှာကြုံရတာမျိုးစုံကြုံရတာ BBC လို့ပြောလို့ရတယ်ဆရာဆိုင်ကBBC BBC ဆိုတာမျိုးစုံလာနေတာလေအယုတ်လက်အမျက်မရွေးအကုန်လာနေတာဆရာစီကိုကြုံရတာကြုံရတာဆရာမှကြုံရတာလူပေါ့ကိုတော့ဆရာမပြောဘူးဖြစ်စဉ်ကိုပြောပြတာအဲ့တော့ဘာလို့ဒီကိစ္စမှာဘာလို့မိပေါင်းထိုးပြလဲချစ်တို့ဆရာကခொနည်းရသားသမီးပြည်သူတွေလုံးဝငွေရေးချင်းနဲ့ဒီကာလမှာဘသူ့ဘုံမှာအရှုပ်ရှင်းမလုပ်ပါနဲ့ခံရမယ်နော်ပြန်မရဘူးနော်ပြန်မရဘူးနော်ဆရာဘုံမှာမဟုတ်ဘူးဖြစ်တော့မှဟဲ့ဟိုဆရာရေကဲပါအောင်ဒီဆရာရေပွဲနဲ့လုပ်ပါအောင်ဓာတ်နဲ့တိုက်နဲ့ဓာတ်နဲ့လုပ်ပါအောင်ကဲပါအောင်ဆရာရေ no မစင်းသားနဲ့မစင်းသားနဲ့မြတ်ဖြူဆိုင်လေဆရာကြိုက်လေနော်ကိုယ်လေလိုမျိုးမှန်မှန်ကန်ကန်ဆရာနဲ့တွေ့ရင်အเจ้าမဟုတ်ဘူးအချစ်တို့
เนาะอะแล้วที่ญาณติกา1000กว่าไอ้กะ2000ที่ไอ้จี้อ่ะ3000เนาะอยู่รู้ยะเลยเนาะมารู้ยะเลยเอาสกาเลยပြောมั้ยซีเลยยောက်มั้ยอะแล้วเนาะอะแล้วไม่เหลวหูเนาะฉิตัวไม่เหลวหูเนาะที่กาละมาปัสสันเนี่ยปัตตะบีลงว่าอชุษิไม่หลบป่ะเนี่ยเนาะโกผิดหินโกขันยะมั้ยโกผิดหินบดุบะลาปัตตะนาหูเนาะโกผิดหินบดุบะลาปัตตะนาหูเนาะไอ้ธรรมะไม่สวยဆိုလို့ရှိရင်လူပုဂ္ဂိုလ်ဆရာမပြောဘူး privacy ရဖြစ်စဉ်ကိုပဲပြောပြတာသင်္ကန်းစာယူဖို့ရဖြစ်စဉ်ကိုပဲပြည်သူတွေကိုပြောပြတာပါဖြစ်စဉ်ကိုပြောတာเนาะဟိုဘက်က personal ရဆရာမပြောထားဘူးเนาะဖြစ်စဉ်ကိုပဲပြောပြတာအင်မတန်တနာဆရာကောင်းပါတယ်အင်မတန်ရိုးသားသောအင်မတန်စိတ်ကောင်းရှိသောအဲ့လိုလူသားတွေယနေ့ခေတ်မှာရှိတယ်เนาะမြန်မာပြည်မှာကိုနေနေတဲ့တိုက်ကိုတော်မောင်သိန်း3500လောက်တန်တဲ့တိုက်ကိုတော်ပေါင်ပြီးတော့မှသူများကိုကူညီပေးတာကြည်စမ်းပေရောလိန်သွားရောပတ်စံနေပြောင်ရောအခုဒုက္ခရောက်နေတယ်သူတို့မျက်ရည်နဲ့ဆက်လက်ဒုက္ခရောက်နေတယ်ခုနော်အဲ့တော့သတိထားပါအချစ်တို့အားလုံးပြောပြခြင်းပါတယ်သတိထားပါအားလုံးနော်သတိထားကြပါနော်အဲ့တော့ကြည်ရှင်တာရှိရင်လည်းပြောပေးပါစကားလည်းပြောမယ်ဈေးလည်းရောက်မယ်နော်အဲ့တော့ထမိန်လေးတွေစပြပေးမယ်နော်စကားပြောလိုက်ဈေးရောက်လိုက်တော့မယ်နော်ထမိန်လေးတွေစပြမယ်နော်အဲ့တော့ဒီမျက်နှာတစ်က1000ခွဲအချစ်တို့ကြောင်မင်းသွေးမျက်နှာတစ်ဆက်ပြကိုရီးယားလာတာကြောင်မီးသွေးမျက်နှာသက်ဆက်ပြအခုဈေးတွေအကုန်တက်တယ်နော်ကစုံရဲ့တစ်စီးကို600ဖြစ်သွားပြီတဲ့နော်အပြင်မှာကစုံရဲ့တစ်စီးကို600ဖြစ်သွားပြီတဲ့မစားနိုင်လို့တဲ့နော်ဒီနေ့ဟောကန်းလာတဲ့သူတွေဟောကန်းလာတဲ့သူတွေပြောတာပါကစုံဆရာရဲ့အပြင်မှာကစုံရဲ့တစ်စီးကို600ဖြစ်သွားပြီတဲ့ကျမတို့ဝယ်မစားနိုင်တော့ဘူးတဲ့နော်အဲ့တော့အဆအဆအရာရာကုန်ဈေးတက်ပါတယ်ဖျောင်းနိုင်ကြီးလည်းဈေးတက်ပါတယ်ဆရာတက်ခမ်းမှာတုံးနေတယ်ဖျောင်းနိုင်ကြီးဈေးတက်ပါတယ်ဆရာခုလာတဲ့လူတိုင်းကိုတော့3တိုင်ဆရာလှူထုတ်နေတာအမလီเนาะကျွန်တော်မျိုးမเนาะဖေပြဲရတော့မယ်เนาะအခုဈေးတွေတက်ကုန်ပြီခုเนาะဆရာမှာတရာချေးရတာမှာเนาะ5000 1000ဒါပဲရတာတရာချေးရတာမှာတချို့ဆိုလို့ရှိရင်5000လူတဲ့သူတောင်ရှိတယ်တရာချေးရတာမှာဒီလောက်လေးပဲရတာဆရာပြန်လူနေတာအများကြီးပဲမေးကြည့်လိုက်ပါဆရာဟောကန်းကိုလာတဲ့သူတွေကုန်တိတယ်ဆရာဘလို့တွေပြန်လူတယ်ဆိုတာကုန်တိတယ်เนาะအဲ့လိုမျိုးအဲ့တော့အဆအဆအရာရာကုန်ဈေးတွေတက်နေတယ်ပပဆက်ဆက်ဈေးတွေတက်နေတယ်ပြောချင်တာကကိုကိုကိုတနာပါအရင်တော့ဆိုဆရာဆိုင်ဝမ်းအင်းကြီးကိုเนาะဒီလိုအင်းကြီးကိုထယ်လဲဝတ်တာဆရာတလောက်အင်းကြီးကိုဟဲ့လို့အထပ်လိုက်ဝတ်တာလိုက်ဆေးရောင်းနေတဲ့အတွက်အင်းကြီးထပ်ရင်ကြောက်ကြောက်တယ်ဆရာအင်းကြီးမထပ်ချင်ဘူးလိုက်ဆေးရောင်းနေတော့အင်းကြီးကိုထယ်လဲဝတ်တာအခုမဝင်နိုင်တော့ဘူးတိုက်ပတ်တယ်မဝင်နိုင်တော့ဘူးခုเนาะအခုအင်းကြီးလည်းမဝင်နိုင်တော့ဘူးပြီးတော့ဆရာဖနက် crazy ဖနက်နဲ့ပတ်သက်လိုက်ဖနက် crazy ဖနက်ကိုထယ်လဲစီးတာဆရာခုဖနက်လည်းမဝင်နိုင်တော့ဘူးနော်အခုရက်တည်နေရတာကဘေးရင်ဟောကန်တရာချင်းနဲ့ရက်တည်နေရတာကျေးဇူးတင်ပါတယ်ချစ်ရေးစစ်စစ်လေးအဲ့တော့ဘေးရင်ဟောကန်ကလည်းတရာချင်းနဲ့ဆရာရက်တည်နေရတာတရာချင်းလို့တရာချင်းနဲ့ရတဲ့ငွေကတနေကုန်ပေါင်းလို့ငွေတသိန်းမပြည့်ဘူးတနေကုန်ပေါင်းလို့ငွေတသိန်းမပြည့်ဘူးကိုဘကပြန်လူရတာဒပုံကြီးကိုဘကပြန်လူနေတာခုနှစ်သားသမီးကိုကိုဘကပြန်လူထုတ်နေတာဒပုံကြီးတမ်းမျိုးနော်အဲ့တော့မင်းကပြည်သူကိုလိန်စားနေတာမင်းကပြည်သူကိုလိန်စားနေလိန်စားလားလိန်မစားလားတော့မသိဘူးကျွန်တော်မျိုးမကတော့ဖာဖြစ်တော့မယ်ပြန်လူထုတ်နေတာဖာဖြစ်တော့မယ်ကိုရတာဒီလောက်ကိုပြန်လူတာဒီလောက်အဲ့တော့တချို့မနာလိုသောသူတွေကလည်းကိုတိုက်ခိုက်ကြတာတွေရှိတယ်ဟဲ့လားဆိုတော့မင်းကပြည်သူပေါ်မှာလိန်စားနေတော့ဘာတွေလိန်နေလဲတော့မသိဘူးကိုပြန်လူနေတာတော့အများကြီးပဲဒါမျိုးတွေပြောပြချင်တာเนาะအဲ့တော့တော်တော်လေးလေးส่งว่าจုံว่าပါတယ်ဘင်းဟောကန်ဖွင့်တဲ့အပေါ်မှာတော်တော်လေးလည်းส่งว่าจုံว่าပါတယ်တော်တော်များများခုပြောမယ်နောက်ထပ်အကြောင်းအရာခုထပ်ပြောပြအောင်မယ်ဈေးရင်အောင်မယ်ပြောလိုက်ရောင်းလိုက်ပြောလိုက်ရောင်းလိုက်မပြေးအောင်လို့မပြေးအောင်လို့เนาะအနေနဲ့ရင်ပြပါအများမကြောက်တော့ဘူးအများစီးလीဒါလေးကချစ်တို့18000ကြီးစစ်တာရှင်ပြောပြီးเนาะစိတ်ရှိလက်ရှိတေချာပြပြီးမယ်เนาะစိတ်ရှိလက်ရှိတေချာပြပြီးမယ်မေးပြောပြအောင်မယ်အတွေ့အကြုံတွေအများကြီးရတယ်ဘေးရင်ဟောကန်းဖွင့်တာလေးအချစ်တို့ရေအတွေ့အကြုံတွေအများကြီးရပါတယ်ဗျာလူမျိုးစုံအစ်တန်းမျိုးစုံလာတာအတွေ့အကြုံတွေအများကြီးရတယ်เนาะတထေးတွေလည်းလာတယ်เนาะတကက် grade တွေလည်းလာတယ်เนาะជីជីတက်ပပတ်ဆက်ဆက်ချမ်းသာတယ်เนาะတကက်ကိုလေပပတ်ဆက်ဆက်အကြီးစားကြီးတွေเนาะလာတယ်တထေးတွေလာတယ်เนาะဟိုးအနှုတ်ဆုပ်ကုန်းဆုပ်เนาะကျူးကျော်ရက်ွက်ကစင်းရဲသားလေးတွေလည်းလာတယ်မျိုးမျိုးတွေ့ရတယ်လူမျိုးစုံတွေ့ရတယ်အားလုံးတော့ဒန်းသူဆက်ဆက်ပါတယ်ဆရာ
เนาะลูမျိုးลั้นซาควายจาเนี่ยไม่ใช่หูช้างตาไอ้ตัวลายเนี่ยดีไตเนี่ยสัดสั่นเนี่ยซีเยตัวลายเนี่ยดีตะลงตาเนี่ยเป็นสัดสั่นเนี่ยเสียอ่ออเปียงเลยไม่ใช่หูเนาะมันน่ะน่ะเลยลွယ်ท่าได้ไอ้หว่าบลาวเลยရှင်3000มาฉิอฉิ3000มาลွယ်ท่าได้ไอ้หว่านี่อ่ะ3000ฉิโมกาตาโมกาตาเนี่ยแท็บเล็ตนี่สั่นมั้ยแล็ปท็อปอเตซาสั่นมั้ยโฟนนี่สั่นมั้ยพาวเวอร์บันนี่สั่นมั้ยไอ้นี่那送啥可以穿没所以我拿地拿大部队哎你那车完善那车都散的完他完他倒片的完完善那车都散的这里还是真的没干啥东当街大妈的谁的爸爸是他站的谁的跟我站的他先谁的要拿啊哭谁所以对他的哪让我站的然后把他要买必须然后都到他要买必须啊东当街都骗了比စေတဲ့အကုန်တက်တယ်လန်ခီလုံးဝအဆင်မပြေကြားရတဲ့သတင်းတွေကလန်ခီမြေပြင်မှာလုံးဝအဆင်မပြေအဲ့ဆိုချစ်တို့သဘောပေါက်လိုက်တော့အများကြီးပြောလို့မရဘူးနော်လန်ခီလုံးဝအဆင်မပြေအဲ့တော့အငတ်ဘေးကတ်ဆိုင်မယ်ခொနရသားသမီးချစ်တော့အချစ်တို့အားလုံးအငတ်ဘေးကတ်လာမယ်အငတ်ဘေးကတ်ဆိုင်မယ်နော်အခုစပြီအငတ်ဘေးကတ်လာမယ်အကုန်ပြင်ဆင်ထားတော့နော် CIA ကျမလုံးစမပြေလို့ CIA ကျွန်တော်လုံးစမပြေလို့ CIA ကျမလုံးစမပြေလို့စေစားစူးစားဘသူ့အမှာကုညီတောင်းလို့မရဘူးအတ္တကြီးအတ္တတော်နာထောကိုကိုကိုသာကိုကိုွယ်ရာဖရာတရားများများလို့အသေးရေချင်းရှိအောင်တိဆောက်ဟုတ်တယ်အချစ်ရေမန္တနာအဝါပဲသုံးတာဆရာအဝါတစ်လိုင်းနဲ့ပဲသုံးတာအဝါရောင်ဝင်ဝင်လို့လေဝင်ဝင်လက်ရွှင်ဓာတ်လေးပါလို့ပေါ့နော်ချစ်ရေနော်အဝါပဲခိုင်တာဆရာအဝါရောင်လေးပဲဆရာသုံးတာမို့လို့ဆရာစီမှာအဝါတစ်မျိုးပဲရတယ်။ဒါကအသေးလေးအသေးလေးက2000ကျပ်။အဲ့တော့ဆရာကြီးလုတ်ပါအောင်ကျွန်မအဆင်မပြေလို့ဆရာကြီးလုတ်ပါအောင်ကျွန်တော်အဆင်မပြေလို့ဒီမှာငွေဝင်ရတရားလေးပါထည့်တယ်ပါထည့်ထားပြီးတယ်။ဆရာကြီးကျွန်မအဆင်မပြေလို့ကျွန်တော်အဆင်မပြေလို့ဆိုတာတွေကအများကြီးပဲကြားနေရတယ်။အဲ့တော့အတ္တကြီးအတ္တတော်နာထောမိမိကိုယ်သာကိုးခွေရာဆယ်သာစူးစားလူတိုင်းဒုက္ခရောက်နေတယ်မိုးပြို့အကုန်ထိတာမိုးပြို့အကုန်ထိတာဖြစ်တဲ့အတွက်အိမ်တော်စုတိုင်းအိမ်တော်စုတိုင်းဘယ်သူမှအဆင်မပြေဘူးချမ်းသာတဲ့လူတန်းစားကလွဲလို့အခြေခံလူတန်းစားနဲ့အလယ်လက်တန်းစားတွေဘယ်သူမှအဆင်မပြေဘူးเนาะချစ်တို့เนาะတို့ဒါလေးလွယ်ထားလိုက်မယ်အဲ့တော့လူကြည့်စင်တဲ့သူရှင်းကြည့်အောင်တစ်ခါလေးဆရာဒါလေးလွယ်ထားလိုက်မယ်အင်းအဲ့တော့အရန်ကြည့်ကြည့်တတ်ချမ်းသာတဲ့သူတွေကလွဲလို့တော်ယုံတန်ယုံဆရာတို့လူတိုင်းစက်သေးတဲ့အခြေတွေကိုရောက်နေပါတယ်အိမ်တော်စုတိုင်းချက်သေးတဲ့ခြေတွေကိုရောက်နေပါလေဆရာတို့နော်ဒါလေးလွယ်ထားလိုက်မယ်လူကျင်မေးတော့ဒါလေးဒီထပိန်လေးကတောင်း8000ဒီသားကတောင်း8000ဒါလေးက3000ခွဲပူတယ်ပါလို့ပူပူကြီးဖြစ်တယ်ပါလို့လေးပူထားလို့ဒါလေးက3000ခွဲအစင်းလေးလာပါလေ။ဒါလေး3000ပဲ။အဲ့တော့ဆက်ဆိုင်ဝန်ပြောချင်တာကအငတ်ဘေးဆိုင်နေတယ်၊ကုံစေးလုံးတွေကုံစေးတက်နေတယ်၊ပပဆက်ဆက်ဈေးတက်နေတယ်။တတော်ကြီးကိုအချိန်လေးเนาะအဆင်မပြေပါဘူး။အဲ့တော့ဆရာကြီးကျွန်တော်အဆင်မပြေလို့ပါ၊ဆရာကြီးကျွန်မအဆင်မပြေလို့ပါ၊ဆရာကြီးကျွန်တော်အဆင်မပြေလို့ပါဆိုတာကစူးစားဆယ်ဆစူးစားလူတိုင်းအဆင်မပြေတာ၊ဆရာလည်းအဆင်မပြေဘူး၊လူတိုင်းအဆင်မပြေတာ။ဆယ်ဆစူးစားကုံကြုံပြီးရောင်းဈေးကိုရောင်းအဲ့လိုမျိုးထိုင်ကြီးနေလို့ဘယ်သူမှလာပြီးမကူညီပေးဘူးထိုင်ကြီးနေလို့မရဘူးပြောချင်တာကเนาะဒါလေး3000ကျွဲ3000လား3000ကျွဲလားဟုတ်တယ်เนาะဒါလေးက3000ကျွဲထိုင်ကြီးနေလို့မရဘူးစူးစားမှာအများကြီးစူးစားမှာအလုံးမလုံးပဲထိုင်နေလို့မရဘူးအလုံးရှာမရရတဲ့အလုံးနဲ့ရှာကိုကိုကိုရေးစင်းရှိအောင်ကြည့်ဆောက်ဟုတ်တယ်တင်လေးရေအဲ့ဒါပြောတာပါနော်အိမ်တော်စုတိုင်းအကုန်ကြုံတွေ့နေရတာကိုတယောက်တည်းမဟုတ်ဘူးနော်အချစ်တို့ကြည့်နေတဲ့အချစ်တွေအားလုံးကိုတယောက်တည်းဖြစ်နေတယ်မထင်နဲ့နော်အိမ်ထောင်စုတိုင်းအကုန်ကြုံနေရတာဆရာဆိုင်ကိုယ်တိုင်းနဲ့ကြုံနေရတယ်မနှဲကိုယုံနေရတာမလွယ်ဘူးတော်တော်ကိုယုံနေရတာမလွယ်ဘူးမလွယ်ဘူးတစင်လေးရေမင်္ဂလာပါချစ်ရေနော်ဒါလေး3000ကျွဲကြည့်ကျင်တဲ့အစင်လေးရှိရင်ပြောပြပေးမယ်နော်ကြည့်ကျင်တဲ့အစင်လေးရှိရင်လည်းပြောကုန်ခွဲပဲဒါလေးလည်းသုံးခွဲပဲရှမ်းမောင်မီပါလာစလို့လေးရှမ်းမောင်မီတော့မပါအောင်ချီအမျိုးသားဝက်လောလောဆယ်မကင်သေးဘူးအမျိုးသားဝက်ကလည်းဈေးကြီးလို့အမျိုးသားဝက်လေးလောလောဆယ်မကင်သေးဘူးကင်ရင်ပြောမယ်နော်ကင်ရင်ရောင်းမိမယ်ဟုတ်လောလောဆယ်အမျိုးသမီးတိတတ်သွားနေတယ်ဒ
啊，你那东南会。啊，你那东南会。啊，喽，路来泥巴，这点泥家的，喏，他们里表达表达的对啦。第一点，生产泥啊，喽的，可从远很远摇的路摇泥啊，对啦，不路的外边喽，不路摇外的呢，不路的地上家的是哪喽哪么来，对啦。养那多啊嘞，生产呢养那多啊嘞，养的喂那多啊嘞，你人喂都死嘞喏，嘿，路也比喂难喏，喏，俺从卡吧，好是弄的。生产呢嘞，各种越很越喂的路，路比喂难喏，死嘞喏，把皮来啦，把皮来啦，把里给他点嘛，路皮，嗯，把路里来了过来嘛，标的不包喏，一边去呢嘛，把里给他点嘛，路皮，伢说的，家里皮，路里皮，把里路皮，给他点嘛，路皮，嗯。喏，生产的多起来，生产的嘛不路边，喏，路围你家了，生产的，生产的可是原路路围你家了，生产的嘛路边，接起来，马太爷，喏，马太爷来说路线，我给都给，啊，边路围了，路围了，现在哪里有路围了？哎，阿罗，过年来嘛没有吧？喏，过年来嘛没有，阿罗，啊，他单乱呢，啊，来了单啥乱啊？打我挂哈多了，那过来嘛表达多，过那个一直忙忙在做，过来嘛表达不的。阿咪过年你也来东德吃饱喏，阿罗生产你巴里格拉地嘛咯，进来伢里出来吃都进来，边路线进来，阿咪咯，格里达是阿边沙家当差啦，沙家当差啦阿边，嘿，伢你啦，伢你啦，老表表，格拉地嘛路阿边，格里古达是背你啦，阿咪格里嘛进来，格拉地嘛来通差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 的阿咪阿边路阿边，阿罗伢来咯嘛表达不饱喏，过年哪里表达你啦喏，阿罗阿罗阿罗吃鱼吃多鱼，喏。阿边嘛，四姐不老得的，三姐不老得的，格拉嘛咯，东墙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 的遍地炸了，阿龙啊！喏，阿姐嘛咯，过年嘛办哪样？过年咯，偏偏要露露啊的花的嘛，过年咯，格拉来嘛得哪样？嘛来嘛得哪样？喏，提前来嘛得哪样？过年，嘛过年哪偏大又偏给咯，五八岁哥哥做啥呢呀？阿对面喏，在你东南边，喏，喏在这边边没？绵绵里边没？喏，你看这一个边喽。绵绵多多给你夹呗，老妈松松零零零几度腰了，还不够补呢，喏。我的啊，打你嘞不老多。啊，慢慢下雨的，乌昂昂几几度几度的嘛嘞。都吃到下，绵绵慢慢飘来哩，喏。啊，绵绵慢点啊，别飘了吧。带你喏去个呀，绵绵慢点啊，别飘了吧，过来呀，喏。打来东当归，提升你嘞东当归。没喏，之前哪里的没路亚嘞，喏。啊，你嘞东当归，伊爱话哩啊，东当喏，东当哪里？那都好说，俺让得老皮吃哪位吃啊，吃哪位，谁得老皮？有嘞大我谁得没都表他嘞，那都好说，那谁得老皮吃啊吃呢？啊，我赛龙也没喏，但用 install 赛龙没见到嘞，喏，这龙啊在办他了，我高明赛龙没见到嘞，龙里在养车多啦，赛龙没见到嘞，如今我给谁没得给有他这些的表情啊，喏。慢来点嘞，俺奶奶肚里也着，高高三不是，强大的肚里加着嘞，东平你家了，这也来标准啊。鲁南山啊，这路撇多了。三中林，一肚里啊，鲁南山这路撇多了。鲁这路撇多了，喏，这路撇多了。这个西来肚里加着嘞，哦，不要把那个空杯，喏，西来肚里加着嘞，这，对吗？哎，阿牛。西来都里家了嘞，喏，一岁呗，大大爷爷不生，一看你了，一岁呗，喏，八岁眼看都里家西来嘞，八岁眼看说了啊，过老么老辈呢，为你当为，哈哈哈，那手里过面都没表里了，谁爸爸妈妈妈妈熬年了呢，不要给嘛，好点，不要都呗，吃的也来吧，不要都都呗，下路来路呗，我年了呢，不要给嘛，不要手里了完了，工作比较嘛，下了，得闯下了。你妈有床子要嘛？然后等你讲，等你讲，有床被你好嘞，不生下嘞。等你讲，等你讲，有床子要嘛嘞？哎，怎么下嘞？不话连个沙到话嘞，够嘛？没得不？喏，阿罗多哩呀，这都不是人家路靠嘞，过老不老辈呢？太年人呢？为呢？为为呢？来办你家了？阿罗路哩呀？阿罗不话我，这都要昂地扫把，谁来端你？我爸妈不生西路西人，大看为他哪没有？大看外头比较嘛，俺阿点他大牛，大牛，啊所以不适应个。过老老辈那里，过也大看个拉萨个，不蛮稳你的。那个苦阿家咯，但是汤沙大牛，但是连是老皮外头来，
တနေ့ကိုအနည်းဆုံးအုံနာချင်း2000ရတယ်လေးစီးဆိုရင်2000 4000 7000 3000ဝင်မယ်ဟဲ့ဒါမျိုးနော်ပတ်စစ်အင်ကန်ကိုမပါပဲလေပတ်သောလုပ်ငန်းကိုရအောင်တိဆောက်ပါချစ်တို့အားလုံးဒါဆရာအကြံဉာဏ်ပေးတာချစ်ခင်စွာနဲ့ပြည်သူ900သားသမီးကိုဆရာအကြံဉာဏ်ပေးတာကိုမပါပဲလေပတ်နိုင်တဲ့လုပ်ငန်းကိုရအောင်တိဆောက်ပါနော်အဲ့ဒါပတ်စစ်အင်ကန်လို့ခေါ်တယ်ကိုပါဆရာမလို့ဘူးငွေရဝင်နေတာအဲ့လိုလုပ်ငန်းလုပ်နိုင်ဖို့အရေးကြီးတယ်အဲ့လိုလုပ်ငန်းတိဆောက်ပါချစ်တို့အားလုံးပြီးတော့ဒီ social media ကိုကောင်းကောင်းအသုံးချပါအချစ်တို့အားလုံးနော်ဆရာကတင်တဲ့စေတနာမြစ်တာထားပြီးတင်တဲ့လဲပို့ချမယ်နော် marketing တင်တဲ့လဲတစ်ခါလဲပို့ချသွားမယ်စေတနာဒါက3000ကျွဲဒါလေး3000ကျွဲနော်အဲ့တော့ကိုမပါပဲတိဆောက်တဲ့လုပ်ငန်းတွေလဲပတ်နိုင်အောင်တိဆောက်နိုင်အောင်စူးစမ်းပါကြတို့နော်အဲ့ဒါလိုအပ်တယ်ငွေလင်ခံရတဲ့ကဲကဲရှင်ခွင့်တောင်းပြီးတော့ကြော်ညာပြစ်လိုက်ပါလားတဲ့ဝါလီချင်းလေးဆရာနားမလည်ဘူးအော်ဘသူလိန်သွားဆိုတော့ကြော်ညာပြစ်လိုက်လို့ပြောတာနော်အော်ဟိုဘက်ကအေးစင်မလိုက်ချင်တော့ဘူးတဲ့ပြန်လဲမတောင်းချင်တော့ဆရာရေထားလိုက်ပါလို့ပြောတော့ဆရာမပြောတော့ဘူးလေမှန်တယ်ဆရာကြီးစူးစမ်းနေပါလေသူစားလေးတက်လာပြီငွေလင်နာရုပ်ပါလားတဲ့မှန်မှချစ်အမေကြီးမှန်တယ်မေဒီစင်လေး3000ကျွဲအဲ့တော့တော့ဆရာတို့ကယနေ့ digital platform ပေါ်မှာကြီးစုနေတော့900သားသမီးပြည်သူတွေအားလုံးကနော်ယနေ့ digital platform ကိုအသုံးချပြီးပတ်ဆက်ရှာပါနော်ယနေ့ TikTok ရှိတယ် Instagram ရှိတယ် Telegram ရှိတယ် YouTube ရှိတယ်နော် social media တွေပြောတာနော် Facebook ရှိတယ်ဒီလိုမျိုး social media တွေပြီးတော့မှာယနေ့ခေတ်ဟော့ဖြစ်နေတာ Facebook တော့ဝတ်ကြသွားတယ်ယနေ့အားအကောင်ဆုံးကတော့ TikTok TikTok ပေါ်မှာကိုယ့်ရဲ့ brand ကိုရအောင်တိဆောက်ပါပတ်စံရှာပါဟုတ်ချမ်းချမ်းကျေးဇူးတင်ပါတယ်เนาะ TikTok ပေါ်မှာကိုယ့်ရဲ့ brand ကိုရအောင်တိဆောက်ပါเนาะအလာပါတလာပါအပျော်တွေမလုပ်ပါနဲ့အချိန်ရမ်းရေးကြီးတယ်ဆရာရှမ်းစင်လေးရောင်းနေတာလားဟုတ်တယ်ကောလမဆန်လေးရှမ်းစင်လေးရောင်းနေတာဒါလေးက3000ကျွဲเนาะအဲ့တော့ TikTok ပေါ်မှာကိုယ့်ရဲ့ကုန်ပစ္စည်းကိုယ့်ရဲ့ personal brand ကိုရအောင်တိဆောက်ပါအချစ်တို့အားလုံးပတ်စံရှာပါအင်တာနက်နဲ့ပတ်သက်ပြီးပတ်စံရှာပါနော်ယနေ့ပိုင်းတကုံနဲ့ဖြူဖြူထွေးတို့ချမ်းသာသွားတာယနေ့ Facebook ကြောင့်ချမ်းသာသွားတာဟုတ်ပြီနော်ယနေ့မြန်မာပြည်မှာပိုင်းတကုံ model ပိုင်းတကုံနဲ့ဖြူဖြူထွေးတို့ချမ်းသာသွားတာဒီ Facebook internet ကိုကောင်းကောင်းအသုံးချတတ်တဲ့အတွက်တို့အကျော်ကိုတည်တဲ့အတွက်တို့ချမ်းသာသွားတာနော်အခုချိန်ဟုတ်ကဲ့ဝန်ဒီရှင်လေးချစ်သူတင်ပါလေအမေတို့ခင်အော်ဝါဟိုတိတ်ကြီးလိုက်ချုပ်ကြီးဆက်စားမယ်ဆွဲနေတာအမေတိတ်ကြီးလိုက်မင်္ဂလာပါနော်အမေမြင့်စုကတော့သူ့ကိုမခေါ်ရင်စိတ်ဆိုးမယ်တဲ့ပြောထားလို့ခေါ်လိုက်ပါဦးမယ်အမေမြင့်စုမင်္ဂလာပါအမေကဲတက်ခေါ်လိုက်မယ်နော်အမေအမေကစိတ်ကောက်တက်တယ်ဆိုတော့စိတ်ကောက်တက်တယ်တဲ့ jealousy ရှိတယ်လို့အမေကကြော်ညာထားတာဖြစ်တဲ့အတွက်အမေမြင့်စုရေမင်္ဂလာပါအမေတားဆရာလိုက်ရောက်နေပြီနော်အမေရိကကအမေရေပြောထားတာအမေက jealousy ရှိတယ်တဲ့နော်တခြားအမေတွေချစ်ပြီးတော့မှသူ့ကိုမချစ်လို့ရှိရင် तू ကစိတ်ကောက်မယ်တဲ့ကြိုပြောထားတော့ခေါ်လိုက်ပါတယ်နော်အမေမြင့်စုရေမေမင်္ဂလာပါအမေ तू မရှိဘူး तू ခုအိတ်နေလားမသိဘူးအမေရိကမှာကျေးဇူးပါအသေးလေးတွေပေးတဲ့အတွက်ကျေးဇူးပါနော်ဒါလေး3000ကျွဲအဲ့တော့ယနေ့ပိုင်းတခွန်နဲ့ဖြူဖြူထွေးချမ်းသာသွားတာဟာ Facebookအင်တာနက်ကိုအသုံးပြုပြီးတော့မှချမ်းသာသွားတာဖြစ်ပါတယ်သူတို့ခစ်ကတော့ခစ်ကောင်းတဲ့ခစ်ပေါ့နော်အဲ့တော့ဒိုးတွေအားလုံးကတော်တော်ပုံပြင်တော့အစားလေးပေါ့နော်နေထိုးထားလိုက်ရှင်ပေါ့နော်ဒိုးတွေအားလုံးကယနေ့ digital line ကိုအသုံးချပြီးပတ်စံရအောင်ရှာပါချစ်တို့ဒီတိုင်းမသုံးနဲ့နော်အလကားမသုံးနဲ့နော်ပတ်စံရအောင်ရှာနော်တော့ရင်ထောက်သွားအောင်တူနေထူတယ်ဘာလို့ရှင်းရစတယ်အမေမြင့်စုလမ်းစတယ်ဟလာဒါလေးက3000ခွဲအစင်လေးတွေလှပါလားအစင်လေးတွေရမ်းလှပါလေဒါလေး3000ခွဲအဲ့တော့ပြောချင်တာချစ်တို့အားလုံးကိုပြောချင်တာခေါင်းရသားသမီးပြည်သူတွေကိုပြောချင်တာကနော်မရရတဲ့နည်းနဲ့ပတ်ဆက်ရှာပါဆယ်စကိုကိုကိုရေချင်းရှိအောင်တိဆောက်ပါနော်လူလိမ်မခံရအောင်သတိထားပါရေချင်းရှိအောင်တိဆောက်ပါအဲ့ဒါလေးကိုပြောချင်တယ်ဒါလေး3000ကျွဲဒါလေးက3000ကျွဲဒါလေး3000ကျွဲ
ဒါလေး3000ကျွဲစီတူအောင်လေးရေမင်္ဂလာပါဒါလေး3000ကျွဲနော်အဲ့တော့အရင်ချင်းရှိအောင်တိဆောက်ရမယ်ပတ်စံကိုရှာရမယ်ကိုမပါပဲလေပတ်တဲ့လုပ်ငန်းတွေကိုရအောင်တိဆောက်ရမယ်နော် online online ကိုအသုံးချပြီးတော့မှပတ်စံရှာတဲ့အောင်စူးစမ်းရမယ်တင်တန်းတွေတက်ပါစောင်းတွေဖတ်ပါဘယ်သူမှမွေးကလေးရတော့ကျွန်တော်တို့မတက်ဘူးမွေးကလေးရဘယ်သူမှမတက်ဘူးဒီလိုပဲတင်ရတာပဲနော်ตาลี3000กวยมวยกระเดยอ่ะတော့ဘယ်သူမှမတက်ကြဘူးဒီလိုပဲတင်ရတာပဲကျွန်တော်တို့อ่ะเนาะထပ်ပြပေးမယ်နောက်တစ်ဆင့်ကြိုက်တဲ့အဆင့်တွေ့တာနဲ့ပြောပေးပါအဖလေတပ်ပိုင်လေးရေမင်္ဂလာပါတပ်ပိုင်လေးပါလေးလိုချင်တာလေထမိန်လေးက3000ကျွဲပါအခုပြထားတဲ့အစင်လေးက3000ကျွဲပါအဆဆရာဆိုင်ဝမ်းလို့လေထိုင်းဘုံတော်ပြောင်းနေမလို့အခုမမီတော့မလိုက်နိုင်တော့ဘူးထိုင်းမှာတော့မလိုက်နိုင်တော့ထိုင်းကိုတစ်ခေါက်သွားလို့ရှိရင်30 100လောက်ပြုတ်မှာမသွားနိုင်တော့ဘူးပတ်စံစုနေရတယ်အခုပြလာတဲ့ကျက်တူရေးရောင်လေးက3000ဝယ်အစင်လေးလာတယ်နော်ဒီအစင်လေးက3000ဝယ်သူကအရောင်းအစင်ရောင်ရှိတယ်အစင်ရောင်းတော့အတူတူပဲရောင်ဝယ်လေးတွေရမယ်ရောင်ဝယ်လေးတွေကဆယ်ရောင်ရှိမယ်အရောင်ခွဲလေးတွေဆက်ရောင်ရှိမယ်3000ခွဲအာငွေနှင်းပြူအနောက်ရောင်အနာကအပေါ်ထားရတာမလားလေငွေနှင်းပြူလေးဟုတ်လားဟောဒီသူတို့ပြောင်းလိုက်မယ်ဟောဆရာပြောင်းပြန်ကြိုင်ပြမယ်ရွှေနှန်းချင်းမုံလေးတမိမင်္ဂလာပါတမိရေတမိမနက်ကလာသွားတာဆရာအဲ့တဲ့ရှိနေစကားမပြောလိုက်နိုင်ဘူးနော်လာတော့သုံးတောင်းခွဲเนาะဒါလေးလှတော့အပြင်မှာလည်းလှပါလေတော်တော်လေးအရောင်ဆုံးရှိမယ်เนาะဒီလိုပဲလားဒါသုံးတောင်းဒါသုံးတောင်းဒါလေးကသုံးတောင်ဒီစနေရ3000ဒီစနေရ3000ဒီနေ့အကောင့်ဆောင်ပြပြီမှာနော်ဒီနေ့အကောင့်ဆောင်ပြမယ်9နာရီမှ break တယ်အကောင့်ဆောင်ပြမယ်ဒီနေ့3000ဟုတ်လားဒါလေးလည်း3000ဒါလေးလည်း3000ဟုတ်ငလေးပြူလေးကျေးဇူးတင်ပါတယ်လေးနဲ့3000အစိမ့်လေးလေးနဲ့3000
ဒါလေးနဲ့၃တောင်ဒါလေး၃တောင်နော်အောက်တန်းကဖြူလေးပြပါလားဟုတ်ပြပေးမယ်လက်လက်ဝင်းအောင်လေးမင်္ဂလာပါဒါလေးက3,500ပတ်တည်ရလားဒါလေးက3,900ဝမ်းဆက်နော်ဒါလေးဝမ်းဆက်3,900ဝမ်းဆက်လာတော့အစင်လာတော့3,900ခြေတော့မိုးတော့လာတော့ဝမ်းဆက်အင်ဂျီပါပါတယ်အင်ဂျီပါပါတယ်နော်ဝမ်းဆက်ဒါလေးက3,900နော်ပွဲတက်ကလေးပေါ့နော်ပွဲတော့ဝတ်ဆောင်လေးအင်ကြီးပါပါမယ်နော်အင်ကြီးပါပါမယ်ဒီအဖြူလေးက5,000ဖျားသွားကြောင်းတက်အဖြူလေးဒါလေးက5,000ကနုတ်ကလေးတွေနဲ့ကနုတ်ကလေးတွေနဲ့အဖြူလေး5,000ဒီအဖြူလေး5,000ဖျားသွားကြောင်းတက်သူလည်းအင်ဂျီနဲ့ပါတယ်နော်အင်ဂျီပါပါတယ်သူလည်းအင်ဂျီပါပါတယ်နော်ဝါဆက်ကလေးတွေပေါ့နော်ဒါလေးတွေကဝါဆက်ကလေးတွေဒါတော့ပြာအဲ့5,000နော်ပြာပြာဒါလား5,000ခွဲဒါလေးက5,000ခွဲဒါလေး5,000ခွဲအမတော်တို့လူထားတဲ့အထည်ဘယ်တော့တော့ရှိဘူးတော်တော်များနေလားအဲ့ရတော့တော့ရှော့အဲ့ဒါပေမဲ့ပြုံအောင်ကြီးမအပ်တော့နေပဲဖြည်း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 ချင်းအဲ့အဲ့လိုပါရအောင်နော်ချုပ်ရတဲ့သူလည်းဟုံသွားမယ်ပုံလုံးဆရာရောင်းတဲ့ပစ္စည်းဝင်သမားရန်ရန်ကောင်တန်းရုံးလုံးရှိသောဆရာကျေးဇူးတင်ပါတယ်စုရီဟုတ်ကျေးဇူးရန်တင်ပါတယ်ရက်ရက်စုရီဆရာကို review လေးဝင်ရေးပေးလို့ရတယ်နော်ဆရာရဲ့အကောင့်မှာကျဲလေးရှိတယ်အကောင့်ဝင်လိုက်အကောင့်ဝင်လိုက်လို့ရှိရင်ဆရာတို့ကျဲပုံလေးရှိတယ်အဲကျဲပုံလေးမှာဆရာတို့ review လေးဝင်ရေးပေးလို့ရတယ်နော်
ရမယ်နော်ဒီမှာအကောင့်ဝင်လိုက်ပြီအကောင့်ဝင်လိုက်တာနဲ့ဒီလိုမျိုးလေးတွားလိုက်တွားလာရင်ဒီမှာကျေပုံလေးအဲ့ကျေပုံလေးကိုထောက်ပြီးတော့မှမေတ္တာစာလေးရေးပေးလို့ရတယ် review လေးဝင်ရေးပေးလို့ရတယ်နော်ဝင်ဆောင်မှုဘယ်လိုကောင်းလဲဆိုတဲ့အကြောင်းပစ္စည်းတွေဘယ်လိုကောင်းလဲဆိုတဲ့အကြောင်းပေါ့နော်ဟုတ်ပန်းအောင်ချက်လေးကျေးဇူးတင်ပါတယ်အဲ့လိုလေးဝင်ရေးပေးလို့ရတယ်နော်ဒါလေးက5000ခွဲ customer service နဲ့ပတ်သက်ပြီးတော့မှစိတ်တိုင်းကြရတယ်ဆိုရင် review လေးဝင်ရေးပေးပါနော်5000ခွဲဒီအစင်လေးက5000ခွဲသူလဲ WhatsApp ပါဒီစင်လေး WhatsApp ပါနော်ဟုတ်ချစ်လျောင်းလေးမင်္ဂလာပါဇာသာလေးမင်္ဂလာပါ5000ခွဲဒါလေးချစ်လျောင်းလေးအစ်ပြေဝါပြီဒါကိစ္စဝိစရည်အားလုံး5000ခွဲပွဲတက်လေးနော်ဖျားသွားចောင်းတက်ပွဲတက်လေးပါ5000ခွဲဒါလေးလေး5000ခွဲပါဒီရွှေရောင်လေးလေး5000ခွဲဒီရွှေရောင်လေးလေး5000ခွဲဒါလေးလေး5000ခွဲเนาะရွှေလေးတွေကြိုက်တဲ့သူအတွက်ပြည်တော့ပြည်တယ်ဆရာကြီးဟုတ်ချစ်လျောင်းလေးကြားတာဝမ်းသာပါလေဒီစင်လေးကလည်း5000ခွဲပါ WhatsApp ပါ5000ခွဲဝတ်တည်ပါပဲကုန်ပါနဲ့နိုင်ပြည့်ပါနဲ့5000ခွဲနောက်မှဝင်ကြည့်တဲ့ဈေးဝယ်တွေအားလုံးကလည်းအချိန်ပြည့်ဝလာမှနိုင်တယ်เนาะအခု live မှာတချို့က live တိုင်းရိုက်မကြည့်ဘူးအလုပ်ပြီးတော့မှဝင်ကြည့်တာမျိုးတို့အားမှဝင်ကြည့်တာမျိုးတို့အဲ့လို customer တွေရှိတယ်ဆရာမအဲ့လိုမိတ်ဆွေတွေရှိတယ်အဲ့လိုဈေးဝယ်တွေရှိတယ်အဲ့လိုလူတွေကလည်းခေါင်းတရသားသမီးတွေကလည်းအချိန်ပြည့်ကြည့်ပြီးတော့လာဝယ်နိုင်တယ်เนาะ screenshot တော့ရိုက်လိုက်เนาะ5000ခွဲဟုတ်လေကြည့်တယ်လို့ငဲလို့ပုံလဲပြင်မဲ့ဆရာလိုက်ကိုအမြဲကြည့်ပြတယ်ဆရာရေကျေးဇူးပါချစ်ရေခုံလေးပြပါကဲဒါလေးလဲ5000ခွဲဟိုလိုက်ကြတော့ကျေလို့ပါပဲပေါက်တဲ့နေကြလဲပေါက်နဆက်ရောင်းရတယ်မင်းမရောင်းရနေကြလဲတစ်ချက်လည်းမရောင်းပါဘူးဒါလေးလဲ5000ခွဲခဲရောင်လေးခဲရောင်တော့မဟုတ်ဘူးမိကိုးရောင်ပေါ့မိကိုးရောင်လေးမိကိုးရောင်5000ခွဲမိကိုးရောင်5000ခွဲချီတယ်နဲ့
ဖဲနဲ့ဆက်ထားတာလားရှင့်မတနာထောင်းနေဟုတ်တယ်မှန်နေမှန်နေခြေတယ်နဲ့ဖဲနဲ့ဆက်ထားတာဟုတ်တယ်ငါးတောင်းခွဲခြေတယ်နဲ့ဖဲနဲ့ဆက်ထားတာဟုတ်တယ်အယောင်မနေအောင်ရှိရလဲအလုံး၄ယောက်၄ယောက်ရှင့်ပြပေးပါငါးတောင်းခွဲ၄ယောက်ရှင့်ပြပေးမယ်မတနာထောင်းနေငါးတောင်းခွဲ၄ယောက်ရှင့်ပြပေးမယ်စခရုံးကြီးตาคู่5ตองแว้นน่ะ4หยองชิ่ปะไปบ่แม่ฉี่เนี่ยแพ้ซ้าโหมาสัดท่าล่ะวะลั่นล่ะดิเตะมั้ยเนาะดิลั่นล่ะดิเตะได้ดิลั่นล่ะดิเตะฉี่ฉี่ฉี่ตา5ตองแว้นบ่เนาะอย่าง3หยอง4หยองอารมณ์อย่าง4หยองตังนี้ตะคู่เลยอ่ะสติตังมานี่แกอย่าซีดีจังอสงสารอสงสารซีดีมันต้องนี่คู่คลอสตังต้องนี่ถ้า5ตองเว้ยอสิ่งนี้นี่เนาะราดี5ตองเว้ยอสิ่งนี้นี่ဖြစ်ပါတယ်ว่างสวยว่างสวยว่างว่างสวย5ตองเว้ยอสิ่งนี้เนาะ4อย่างอสิ่งนี้เยมีโกลีเยชุยลีเยปั้นลีเย5ตองเว้ย4อย่างเนาะแก6ควยกုံแลกုံ8นาทีแลပြည့်နောက်မှတွေ့လို့လာဝဲလာအားပေးလို့လည်းရတယ်เนาะဒါလေးက6000 6000မလီလောက်လိုက်တာဒါလေးက6000 6000ဒီအစင်လေးက6000 60006000 6000 6000 6000ဆက်လိုက်တာ6000 6000ဒီအစင်လေးက6000 60006000 6000ဒီအစင်လေးရတူတော့ပန်းရောင်လေးပေါ့နော်ပန်းရောင်လေးပန်းရောင်အဖြော့လေးပေါ့6000 6000ဒါလေးကလည်း6000 6000ပါပဲဈေးလေးအတူတူပါပဲအရန်လှပတော့ကနုတ်ကလေးတွေအင်မတန်မှလက်ရဆန်တော့လက်ရဆန်တော့ကနုတ်ကလေးတွေပါရန်လာနော်အရန်လာတဲ့ကနုတ်ကလေးတွေပါ6000 6000
さあ、ちょうねえろ。サンサンワン。チャウタン、チャウタン。超当超糖，嘟嘟呗。啊，这都熬夜倒闭了。下了，咱俩嘛不会的呀，奶奶陆地上来说，下这个我表弟熬夜了，奶奶啥的，奶奶倒的。熬夜啊，维他命真的必要的，我吃得大的，大也大的，矿阿细的，白鸡的，土豆皮白鸡的，公园上没见一些嘛的，到到都没得的喏。ตัวไปทำเป็นท่านเนี่ยพี่ว่าดีนะพี่เด็ดด้วยก็เว้นก็เว้นสาวมิกันนี่เว้นกันนี่พ่อกันนี่ก็เว้นสาวมิกันเนี่ยทุกต่อตรงมุติต่อมาเลยองค์ใหญ่ไปทำเป็นท่านอีกย้ายไปว่ารู้ไหมด้วยเนี่ยปงสามอยู่ไว้ตาอาบีละองค์ใหญ超当超糖，别在这吃了。超当超糖，这都按三大件喏，下三碗，买那素盐宽的奶茶嘞，喏，宽的奶茶嘞，然后全部从边拿的，买那啥啥，比锅奶嘛好干好嘞，喏，奶一碗都达标的，但奶一两块多，内容多了呗，喏，好干可好。好比就是哪一位代表了，在哪一辆车，今天是八八三三车哇嘞，今天是加一位好比啊，都看向你家了，是吧？好比来的，那好比比了，你看，生了哪一在哪一班，你看哪哪边特别啥，啥边多了些，你看卢木叶些多些，卢木叶多，看啦 ，A 木给啥些多些 ，A 木给啥六，嘛凹喏，等你讲凹喏，比多比啦，比多还新的色，嘛新疆嘛把伊啥的问他嘞，那他生产的没他啦。不都得把你买他嘞，啥的问他啦，不给你点他啦，把照样的不都得把你补他嘞，不都得啊，将将你当他嘞，他的啥的色，不如一点下流变撇，比多比来说先，他看谁要谁不要，谁要路没下的变吗？啊变多没给啥的洗的，路木也给啥的洗的，大爷那也给啥的洗的，他看变多，为啥洗多会？阿么嘞，晓得晓得，龙啊么阿啦。哎嘛，当地讲龙啊嘛啦，比葫芦蛇一样，蛇样比龙先嘞，羊比嘞比蛇的哦，滴滴叉叉把给你变，滴滴叉叉头部变蛇比了嘛，滴滴叉叉大文有武，大文看武变的好多了没有，滴滴叉叉头部变蛇比了嘛，喏，滴滴叉叉头部变蛇比了嘛，就弄你头啊嘞，嗯，就变你啥的把你都，滴滴叉叉头部变蛇，就弄你头，喏，滴叉蛇，喏。这边嘛，一样话嘞，要不要我们追究？喏，我们嘞奶奶啥子嘞？我嘛那么好，要不要钱呐？阿曼迪亚要不要嘛？三万是吧？带领老客给嘞呀，三三万啊！阿曼迪亚这边面嘞也厉害啊，毛大不老虎，毛大不彪，慢慢看看你嘞，又大嘞，不嘞嘞，阿路吃都，阿拉哎吃的又吃路嘞，现在花干我拉你嘞，得体嘞，共农药，事业上的共农药，路来单上的共农药，阿路都乱个，拉你嘞，比都可能打的比共农啊。四下三万八零六，有大路七路出来，哪里都得名一位，喏。阿老，现在中华的台长标牌没？喏，谁来养鱼是他的实标没？好比谁养鱼就是他的标没？那他哪有我啥家的嘞？看哪一方人来吃没？谁的龙王马葫芦？阿老，把中华来说咯，喏。阿出马他家呢？喏，得得，你来，阿库提朝阳，得得来的库那里特标嘛？刚先刚先特别特标嘛？阿库谁养鱼那里也比标嘞库？喏，这样一来嘞，伢比标嘞，干先低端的嘞，得得标嘛。把标进来嘞是咯，这样三万的，老老的伢嘛，时间那么的长，时间延期的，那么的长，当时的，啊，都是延时的，各个等伢伢老老点啥他嘞，等伢的啊，好买毛糖吃伢的，熬一个的啊，熬面伢的，啊，老喂，这样三万的伢老啊，得的啊是当时的，那么都吃这样三万的是啥叫呢？啊，也是啥叫呢？哎呀，当时的，那么来吃，
မဟုတ်တာမပြောဘူးမမှန်တာမပြောဘူးပြောပြီးဖြစ်အောင်လုပ်တာဆရာဆိုင်ဝမ်းပဲဟုတ်တာပဲပြောတယ်မှန်တာပဲပြောတယ်ဟုတ်တာပဲလုပ်တယ်မှန်တာပဲလုပ်တယ်အဲ့ဒါဆရာဆိုင်ဝမ်းပြီးတော့ရောင်းချခြင်းအပေါ်မှာကွန်ပစ္စည်းနဲ့ပတ်သက်ပြီးတော့မှဆရာဆိုင်ဝမ်းဒီရောင်းချခြင်းအပေါ်မှာ responsibility လို့ခေါ်တယ်တာဝန်ယူမှုတာဝန်ခံမှုအပြည့်အဝပေးနိုင်တယ်နော်လက်ခီးမှာပို့လိုက်တဲ့ပစ္စည်းတွေဟာလက်ခီးမှာ Ryan Expert Delivery ချောင်းတော်၎င်းအချောင်းချောင်းချောင်းတော်၎င်းပျက်စီးစုပ်ပြဲပျောက်ရှနော်သွားတယ်ဆိုလို့ရှိရင်ဆရာဆိုင်ဝမ်းငွေကြေးရောပစ္စည်းရောပြန်ပြီးတာဝန်ယူပေးနိုင်တယ်ရော်ပေးနိုင်တယ်အင်အားရှိတယ်နော်ရော်ပေးနိုင်တယ်အင်အားရှိလို့လဲကိုဒီလုပ်ကိုလုပ်နေတာဖြစ်တယ်ဒါပေမဲ့တချို့ရှိတဲ့ဈေးဝယ်တွေကမောက်မာစွာနဲ့ကိုယ်လာဆက်ဆံတဲ့သူတွေရှိတယ်။မောက်မောက်မာမာနဲ့လာဆက်ဆံတဲ့ customer တွေရှိတယ်။အဲ့လို customer မျိုးကြလို့ရှိရင်လို့ရှိရင်ကိုယ့်ဘက်ကမှားသွားရင်တော့ကိုယ်ဒီပြည့်ပြည့်လဲလဲတောင်းပန်နေပြည့်ပြည့်လဲလဲတောင်းပန်နေတာတော့မချေအေးပင်းဆိုပါကြည့်တတ်ချာမှာ။အဲ့လိုလူသားမျိုးနော်အဲ့လိုလူသားမျိုးနော်ကိုယ့်ဘက်ကမှားသွားတဲ့အပေါ်မှာပြည့်ပြည့်လဲလဲနဲ့တောင်းဝင်ယူပေးတယ်ကိုယ်ကအရင်ဆုံးတောင်းပန်ပေးတယ်ကျွန်တော်မှားသွားပါတယ်ဆိုတဲ့အကြောင်းကိုလက်အုပ်လေးချီပြီးတေချာတောင်းပန်ပေးတယ်ဖုန်းဆက်ပြီးတော့လည်းတောင်းပန်တယ်တာဝန်ယူပေးတယ်เนาะဆရာဆိုင်ဝမ်းကြုံရပါတယ်เนาะကိုယ်လည်းသူများအပေါ်မှာမမောက်မမမဆက်ဆံဘူးကောင်းကောင်းကင်ကင်ဆက်ဆံနေဈေးတယ်တယောက်ဟာဆက်ဆံရေးဒီအဓိကဟုတ်တယ်เนาะအချစ်တို့အားလုံးဈေးတယ်တယောက်ဟာဆက်ဆံရေးဒီအဓိကဆက်ဆံရင်မကောင်းတဲ့ဆိုင်ကိုဘယ်သူမှမဝယ်ဘူးခေကိုကိုတိုင်းလည်းမတော်ပါဘူးနေ့ရနေ့ဘလောက်ကောင်းကောင်းကိုကိုတိုင်းလည်းမတော်ပါဘူးဆက်ဆက်ရေးမကောင်းတဲ့ဆိုင်ဆိုကိုကိုတိုင်းလည်းမဝယ်ဘူးဆရာပြောချင်တာเนาะအဲ့တော့ကိုကိုတိုင်းလည်းဈေးဝယ်နေကစတမာတွေနဲ့ပတ်သက်ပြီးတော့မှဘယ်သောအခါမှဆရာဆိုင်ဝမ်းမောက်မောက်မာမာဘယ်တော့မှမဆက်ဆံဘူးအဲ့တော့ဈေးဝယ်များကိုလည်းပြောချင်တယ်တချို့ဈေးဝယ်တွေဝယ်တဲ့ရောင်ရောင်နဲ့ရစ်တဲ့ဈေးဝယ်တွေရှိတယ်ပါကြီးတတ်ချမှာကိုကဂျီရီယာတော့လာမလုံးနဲ့ကိုကမှန်မှန်ကန်ကန်ရက်ကြည့်ပြီးတော့မှကိုကစားတော့တာရောင်းချစားတော့နေထိုင်တာအဲ့တော့ပြောချင်တာကလူတိုင်းတော့မဟုတ်ပါဘူးချစ်တို့ရေလူတိုင်းတော့မရှိပါဘူးတချို့ရစ်တဲ့လူတွေရှိတယ်ကြုံရတယ်နော်ဒါမဟုတ်တာဒါမဟုတ်တဲ့ကိစ္စတည်တည်လေးနဲ့ကောင်းကောင်းကန်ကန်ပြောလဲရပါတယ်ဟုတ်တယ်မလားနော်နမ်အဲ့ဒါနမ်မွေလီလားဟုတ်လားနမ်မွေလီကောင်းကောင်းကန်ကန်ပြောလဲရတယ်အော်ဆရာကြီးမင်္ဂလာပါကိုဆိုင်ဝန်းကြီးမင်္ဂလာပါဒီကိစ္စကတော့ဒီလိုလေးဖြစ်သွားတယ်ဒီပစ္စည်းဒီဥပမာဒါလေးပို့လိုက်တယ်ဆိုပါစို့ဒီကွန်ပစ္စည်းကလမ်းမှာပျက်စီးသွားတယ်ပြေသွားတယ်နော်လန်ခီးတစ်ခုခုကြောင့်မလို့စုပ်ပြဲသွားတယ်ပြန်လျော်ပေးမယ်တစ်ထည့်ပြန်လျော်ပေးမယ်နော်အဲ့လိုတာဝန်ယူမှုတာဝန်ခံမှုနဲ့ယနေ့အချိန်ကြီးနာမည်ပြတ်မရှိဘူးကိုဆိုင်ဝမ်းကဈေးရောင်းတဲ့လောကမှာ10နှစ်10ဘုံရက်တီလာတာကိုဆိုင်ဝမ်းဘဝမှာလုံးဝနာမည်ပြတ်မရှိဘူးအဲ့ဒါတာဝန်ယူတာတချို့ကရှိတယ်နော်တချို့ကရှိတယ်ဝင်လာတယ်ကောင်းကောင်းကင်ကင်ပြောလေကိုဆိုင်ဝမ်းကြီးပစ္စည်းလေးကတော့ဒီလိုလေးဖြစ်သွားတယ်ကျမတို့ဘလို့လေးတောင်းရင်ယူပေးမလဲဟုတ်တယ်နော်ချစ်တို့မှတ်နေနော်ကောင်းကောင်းကင်ကင်လေးပြောရင်ရတယ်လေဟုတ်တယ်နော်မလဲပစ္စည်းကပြတ်သွားလားမလဲဘလို့တောင်းရင်ယူပေးမှလဲဆိုငါစိမ့်တယ်မှာဆက်ဆက်နဲ့ဝင်လာပါကြည့်တက်ချမှာငါလိုကောင်မငါလိုကောင်မတော့ဖြစ်ကုန်ပြီငါလိုကောင်စားမျိုးကဒါနဲ့တော့ဝင်ထိုးပလိုက်မှာကိုကနော်ကိုလာမကြမ်းနဲ့ကိုကမှန်မှန်ကန်ကန်သွားတယ်ကောင်းကောင်းကင်ကင်သွားတယ်နော်အာပညာကန်းနေလဲအကုန်နော်ဘွဲတွေလဲယူထားတာတစီတန်းကြီးနော်ပစ္စည်းတန်တန်းနေလေတတ်ထားတာတစီတန်းတန်းကြီးဒါမဲ့ကိုလိုလူတန်းစားကိုလာတော့မကြုံနဲ့ပါကြီးဓာတ်နဲ့တတ်ထိုးပါအိမ်ကိုအဲ့လိုလူစားမျိုးနော်ကောင်းကောင်းကင်ကင်ပြောရတယ်ပြောချင်တာကွာမောက်မောက်မာမာလာမပြောနဲ့ထက်စီးဆန်ဆန်မောက်မောက်မာမာလာမပြောနဲ့နော်အဲ့လိုဟာမျိုးတွေတွေ့ရဆိုလို့ရှိရင်တခါလေဘန်းချပလိုက်မှာမရောနိုင်ဘူးသွားလာမဝင်နဲ့မရောဘူးနော်ကိုကိုတိုင်းကလည်းကစတမာတွေပေါ်မှာချစ်ခင်နှွေးထွေးကျင်နာစွာနဲ့ service ကိုကောင်းကောင်းပေးတယ်ကိုကနော်အဲ့ဒါပြောချင်တာမေတော်ရင်ကြီးအပြောကောင်းရင်လေးရင်တော်စီရတယ်အဲ့ဒါပြောချင်တာဈေးဝယ်တွေအားလုံးเนาะမောင်းမောင်းမာမာလာမပြောပါနဲ့မောင်းမောင်းမာမာလာမဆက်ဆံပါနဲ့ညီတို့သားသမီးလည်းမဟုတ်ဘူးညီတို့မွေးထားတဲ့ကြုံလည်းမဟုတ်ဘူးငါเนาะအဲ့ဒါကိုအနာရှိရင်ဆက်ကြเนาะဒီနေ့မနက်ကြုံသွားတဲ့ case တစ်ခုရှိတယ်ဘန်းပြမှာသူ့ဘန်းမှာဘန်းတော့မှာเนาะဒီနေ့မနက်ကြုံသွားတဲ့ case တစ်ခုရှိပါတယ်ပြောပြမယ်အဲ့ဒါကိုလည်းပြောပြအောင်မယ်ဒါကိုရှင်ပြောပြချင်တာเนาะအဲ့တော့เนาะကိုဆိုင်ဝမ်းကိုเนาะကိုဆိုင်ဝမ်းကိုဆရာဆိုင်ဝမ်းကိုမောင်းမောင်းမာမာလာမဆက်ဆက်ပါနဲ့မကြိုက်ဘူးညီတို့မွေးထားတဲ့ကြုံလည်းမဟုတ်ဘူးညီတို့မွေးထားတဲ့เนาะဟိုအလုတ်သမားလည်းမဟုတ်ဘူးမောင်းမောင်းမာမာလာဆက်ဆက်ကြအကြောင်းတချောင်းမှမရှိဘူးငါသည်တထေးလုပ်ငန်းရှင်တထေးဟုတ်တယ်เนาะဒါပြောပြတာအနာရှိရင်ဆက်ဖို့ညာပြောပြတာချစ်တို့အားလုံးအချစ်တို့ဈေးဝယ်တွေကိုပြောတာမဟုတ်ဘူးเนาะအဲ့လိုလူတန်းစားရှိနေလို့ချစ်တို့ရေးရှိနေလို့เนาะအဲ့တော့မောင်းမောင်းမာမာလာဆက်ဆက်ကြအကြောင်းလည်းတချောင်းမှမရှိဘူးမောင်းမောင်းမာမာလာမဆက်ဆက်ပါနဲ့တာဝန်ယူမှုတာဝန်ခံမှုအပြည့်ပေးထားပြီလားเนาะ
ကိုရောင်းချတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့မှကိုဘက်ကမှားသွားရင်တော့ကိုတောင်းမှန်တယ်နော်ကိုဘက်ကမှားသွားရင်တော့ကိုကတောင်းမှန်မှုဝင်မနေဘူးတောင်းမှန်တယ်ပြန်ကျင့်တတ်အောင်ကိုကဖြစ်ရှင်းပေးတယ်ကတ်စတာမာကျင့်တတ်အောင်ဖြစ်ရှင်းပေးတယ်ကတ်စတာမာဆာဗစ်ဆိုတဲ့အသေးသေးကိုကောင်းကောင်းတင်တန်းနေတတ်ထားတယ်နော်ကျင့်နေအောင်တင်တန်းနေတတ်ထားတယ်နော်အဲ့တော့ပြောချင်တာကကိုဆိုင်ဝမ်းကိုမောက်မောက်မာမာလာမဆက်ဆက်မှာနဲ့မကြိုက်ပါဘူးနော်အထက်စီရနေအထက်စီရနေနော်ပြီးခဲ့တဲ့ရက်ကလည်းကိုဆိုင်ဝမ်းကြုံရပါတယ်နော်ဘေးဒီကိစ္စနဲ့ပတ်သက်ပြီးဈေးရောက်တာမှမဟုတ်ဘူးနော်ဘေးဒီကိစ္စမှာလည်းကိုဆိုင်ဝမ်းကြုံရတယ်ဘယ်လိုကြုံရတာလဲတိုက်အောင်ရောက်နေပြီးကျမဖုန်းပြောက်သွားလို့ပါတဲ့လာလာနော်အထာကြီးနဲ့နော်ငါဓာတ်နန်းကတန်တန်ရဈေးရမဟုတ်ဘူးပြောပြချင်တာပြောပြမယ်နော်ဟုတ်ညံ့ညံ့ပြောလိုက်သားကြီးတဲ့အားပေးတယ်တဲ့နန်းခမ်းမော်လေးရှင်းသူတင်ပါတယ်ချစ်ရင်နော်ဓာတ်နန်းကနော်စိတ်ရှိတိုင်းဝင်လို့ရတယ်တန်တန်ရဈေးရမဟုတ်ဘူးအစစ်စစ်ဘုတ်ကင်းနေတင်ပြီးတော့မှအပွိုင်မန်နေယူပြီးတော့မှဖုန်းဆက်ပြီးအစ်စစ်လာတဲ့တိုက်ခါရှိတော့ဂုံတရေရှိတော့ဌာနံနော်အုတ်ကိုအစ်စ်မှန်နေဌာနံအင်းနေထုနေတဲ့ဌာနံလည်းမဟုတ်ဘူးကိုလေးဌာနံအဲ့တော့ပြောပြပါဦးမယ်ကလတ်တက်ပြီးတော့ဖုန်းပြောက်သွားလို့တဲ့လာလာနော်ညကတဲ့ကလတ်တက်ပြီးမူးပြီးတော့မှကားပေါ်မှာဖုန်းကြံခဲ့တာတဲ့အဲ့ဒါတဲ့ဖုန်းပြောက်တာအာယုံခံပေးဖို့တဲ့ပြန်ရနိုင်မရနိုင်ဖုန်းပြောက်တာအာယုံခံပေးဖို့တဲ့အပွိုင်မန်လည်းမယူဘူးနော်ကျမတိုက်အောင်ရောက်နေပြီတဲ့ပြန်ပြောလိုက်တယ်လက်မခံနိုင်ဘူးလို့ပစ္စည်းပြောက်လည်းမရှာပေးနိုင်ဘူးလို့ရှေ့မှာဘုတ်ကင်တင်ထားတဲ့လူပေါင်း180ရှိတယ်နောက်ကနေတန်းစီပါလို့လာကျင်လာဟောကျင်လာမေးကျင်လာပြောကျင်လာ180ရှိတယ်ဘုတ်ကင်တင်ထားဘုတ်ကင်တင်ထားသူပေါင်း180ရှိတယ်နော်နောက်ကနေပြီးတော့စီနီယာဂျူနီယာတန်းစီလေဟောကျင်တယ်ပြောကျင်တယ်ဆိုတန်းစီလေလူတိုင်းတန်းစီနေတာလေဟုတ်တယ်မလားအဲ့တော့မလေးကျမကလည်းတိုက်အောင်ရောက်နေပြီတဲ့ကျမကလည်းကလတ်တက်ပြီးတော့ညာတော့မူးယူပြီးတော့တဲ့တက်စီပေါ်မှာဖုန်းကြံခဲ့တာကျမလည်းအာယုံခံချင်လို့ကျမဖုန်းပြန်ရနိုင်မရနိုင်နဲ့ဟဲ့ငါတက်ပြီးညူတညံရနေရလည်းမဟုတ်ဘူးနော်မောက်မာတာမောက်မာတာပြောပါတယ်လူတွေနော်အတ္တတွေကြီးတာအတ္တတွေဆန်တာကိုဖြစ်ချင်တာကိုပဲသိတာလူတွေကသဘောပေါက်တယ်နော်ချစ်တို့အားလုံးနားလေတယ်မလားဆရာဆိုင်ဝန်ရဲ့ခံစားချက်ကိုနားလေတယ်မလားကိုဖြစ်ချင်တာကိုပဲရှေ့တန်းတင်တာကိုဖြစ်ချင်တာကိုပဲသိတာလူတွေကဒါမျိုးနော်အဲ့ဒါသူကလတ်တက်ပြီးတော့တဲ့ညကလတ်တက်ပြီးမူးယူပြီးတော့မှာတဲ့တက်စီပေါ်ဖုန်းပါသွားလို့တဲ့တက်စီနံပါတ်ကိုတော့မှတ်မိတယ်တဲ့နော်လူတော့အဲ့မပြောတော့ဖြစ်တဲ့အကြောင်းအရာကိုပြောပြနေတာနော်အဲ့တော့နော်ဖြစ်တဲ့အကြောင်းအရာကိုပြောပြတာဈေးရောက်ရင်းနဲ့ပြောပြနေတာအဲ့တော့ကျမတိုက်အောင်ရောက်နေပြီညက်နဲ့တိုက်အောင်ရောက်လို့မကလို့စစ်ကြောက်လာမယ်ရောက်ရောက်အဲ့ဒါငါသမိုင်းမဟုတ်ဘူးဟုတ်တယ်နော်ဘေးဒီဟောကန်းကိုလာတာကဘုရင်တင်ရမယ်လေလူကအများကြီးလူတွေကအများကြီးဘုတ်ကင်တင်ရမယ်ဒီမှာတော့မနိုင်ဘူးဆယ်လပိုင်းကုန်တဲ့အထိအပြည့်လူကဆယ်လပိုင်းကုန်တဲ့အထိလူအပြည့်ပါဘုတ်ကင်အပြည့်ရက်တည်အပြည့်မအသက်ထွက်တော့မယ်ဟောရတာเนาะအဲ့တော့ဘုတ်ကင်ကအပြည့်ရက်ကအပြည့်ဆိုတော့အဲ့ဒါကိုကျမကလည်းတချက်သေးပဲဟောမှာပါတဲ့အချစ်တို့စဉ်းစားနော်ဘေးရင်ဘုတ်ကင်တင်ထားတဲ့သူတွေရှိတယ်ဆရာမစဉ်းစားကြည့်ကြည့်ကျမတမျိုးတည်းပဲမေးပါပါတဲ့နင်ကလည်းတမျိုးတည်းမကလို့၄၅မျိုးပဲမင်းမင်းဟဲ့လားတပြားစီပဲမင်းမင်းซีเนียร์จูเนียร์เลยဟုတ်တယ်เนาะရှေ့မှာဘုတ်ကင်တင်ထားတဲ့သူတွေရှိတယ်လေဟုတ်လားအဲ့လိုတွားလုံးလို့မရဘူးလေမက်ဒီကယ်အစ်စတန့်လေဟုတ်တယ်မလားပြောချင်တာအဲ့ဒါကိုဖုန်းဆက်ပြီးတော့ကျမကတိုက်အောင်ရောက်နေပြီတဲ့ဖုန်းပြောက်သွားတာအာယုံခံပေးပါတဲ့ကျမရနိုင်မရနိုင်ねအဲ့နောက်ပိုင်းကစပြီးတော့မှပစ္စည်းပြောက်လူပြောက်မရှာပေးပါဆိုပြီးစကတ်ချပလိုက်တယ်အေးရောเนาะပစ္စည်းပြောက်လူပြောက်မရှာပေးပါကိုကကိုနိုင်ကြောထပြီးတော့မှဖုန်းပြောက်သွားတာငါကပဲတက်ပြီးညူတန်ညာရလို့ရှာပေးရမှာဖြစ်သေးဖြစ်နေသေးတယ်เนาะဟိုလိုဟိုအပွဲတူတာပေါ့เนาะပြောချင်တာကเนาะဆိုတော့ over တင်းတယ်ကွယ်เนาะကိုကကိုအားရရမူးယူပြီးဖုံးပြောက်သွားတာကိုကသူ့သူဖုံးပြောက်ကမင်းကြောထပြီးဖုံးပြောက်တာကိုကအာယုံခံပြီးရှာပေးရမှာတကယ်စဉ်းစားကြည့်ပါဦးเนาะအဲ့လိုလဲကြုံရပါတယ်ပြောချင်တာအတ္တတွေကြီးတယ်လူတွေကကိုဖြစ်ချင်တာပဲကိုတည်တာအတ္တတွေတအားကြီးတယ်ဒါမျိုးဒါကကြုံရတာဒါဘေးတွေနဲ့ပတ်သက်တဲ့အပိုင်းနောက်တစ်ပိုင်းကကြတော့เนาะဒီကွန်ပျူစီရောင်းတာနဲ့ပတ်သက်ပြီးကြုံရတာเนาะအဲ့တော့ကွန်ပျူစီရောင်းတာနဲ့ပတ်သက်ပြီးတော့မှအပြည့်အဝတာဝန်ယူထားပါတယ်အပြည့်အဝအာမခံထားပါတယ်လက်ခီးမှာเนาะရေဆိုးဆုပ်ပြဲတောက်ချသွားလို့ရှိရင်ပြန်ယော်ပေးပါတယ်ငွေပြန်ယော်ပေးရင်လည်းပြန်ယော်ပေးတယ်ပစ္စည်းပြန်ယော်အတိုင်းပေးလို့ရှိရင်လည်းပစ္စည်းပြန်ယော်ပေးတယ်ပစ္စည်းမရှိတော့ဘူးဆိုလို့ရှိရင်လည်းငွေပြန်ယော်ပေးတယ်စိတ်ချတာဝန်ယူပေးတယ်အပြည့်အဝတာဝန်ယူပေးတယ်ဆရာဆိုင်ဝမ်းอ่ะเนาะအဲ့ဒါကိုပြောပြထားခြင်းနဲ့အဲ့တော့ဆရာဆိုင်ဝိုင်းကိုလာပြီးတော့မှမောက်မောက်မာမာတွေမဆက်ဆံပါနဲ့မကြိုက်ဘူးမကြိုက်ဘူးเนาะနင်တို့မွေးထားတဲ့ကြွန်လည်းမဟုတ်ဘူးနင်တို့အိမ်ကခိုင်းစေထားတဲ့
လာစားပေးပြီးခိုင်းထားတဲ့တော့ကြုံလည်းမဟုတ်ဘူးငါညတော့သားသမီးလည်းမဟုတ်ဘူးမောင်မောင်မမလာမဆက်ဆက်ပါနဲ့ပြောပြချင်တာအနာရှိရဆက်ကြပေါ့နော်ကြုံရတာအဲ့လိုကြုံရတာဘွားမှလေအဲ့လိုကြုံရတာသိလားရုံးစုံကျိုးခုံကြုံရတာကိုလေးအဲ့တော့ကိုလေးလည်းကတ်စတာမာဈေးဝယ်ရေးပေါ်မှာကိုလေးဘက်ကလည်းနှွေးထွေးပြူငါချစ်ခင်စွာနဲ့ဆက်ဆက်နေရင်ကျေးစွာနဲ့ဆက်ဆက်နေကိုလေးကိုလည်းအထက်စီးဆက်ဆက်လာမပြောပါနဲ့မချိုက်ဘူးအထက်စီးဆက်ဆက်လာပြောတဲ့လူတိုင်းကိုလည်းလက်မခံဘူးတခါလဲဖမ်းထုတ်ပြစ်တာဘဝတည်းကတည်းကကန့်ထုတ်ပြစ်တာဖမ်းထုတ်ပြစ်တာလက်မခံဘူးအဲ့တော့เนาะပြောပြအောင်မယ်နောက်ပြပေးခွာခေါင်းစီခွင်เนาะအဲ့တော့ခေါင်းစီခွင်လေးတွေကုညီပေးတယ်အရှိတကုံကကောင်မလေးကိုခေါင်းစီခွင်ကျိုးလေးတွေဆရာကူရောင်းပေးတယ်ကိုစီဝါးလေးလည်းမဟုတ်ဘူးသူများဘဝပျက်စီးနေတာလေးကိုကိုကကုညီပေးတာစာနာပေးတာကုရောင်းပေးတယ်အဲ့ဒီအချိန်မှာကတ်စတမာတယောက်ကပြောပြမယ်နော်ဖြစ်စင်ဦးအဲ့ဒီအချိန်မှာကတ်စတမာတယောက်ကဝယ်သွားတယ်ဝယ်သွားတော့နော်ပြောချင်တဲ့ point ကကျွန်တော်ကိုမမမမလာမဆက်ဆံပါနဲ့ကျွန်တော်မကြိုက်ဘူးဆိုပြောချင်တယ်ဒါလေးတွေဝယ်သွားတယ်သူအားပေးတယ်ကျေးဇူးတင်ပါတယ်ကိုလည်းကျေးဇူးတင်တယ်ဒါပေမဲ့ဖြစ်စင်မှာဘယ်နှခုမှာအခု20မှာနော်ဒီမှာလားဟင်တောင်းမှုမှာတတောင်းမိုးမာလာအဲ့ဒီဓမ္မမိတ်ဆွေရဲ့တတောင်းမိုးမာလာဒါလေးကိုတော်မမို့ရင်မင်္ဂလာပါဒါလေးတွေကိုတတောင်းမိုးမာလာတတောင်းမိုးမာတဲ့အချိန်မှာဂျာကြီးကအလုတ်တွေများပြီးတော့မှအလုတ်လည်းများလူလည်းများပြီးတော့မှဂျာကြီးကထည့်ပေးလိုက်တာကကိုးခုပဲလားကိုးခုပဲထည့်ပေးလိုက်တာတကယ်တမ်းထည့်ပေးရမှာမဟုတ်ဘူးလို့တကယ်တမ်းထည့်ပေးရမှာကအခု20ထည့်ပေးရမှာချစ်လို့ပြောပြမယ်နော်တကယ်တမ်းထည့်ပေးရမှာဆရာတို့ဘက်ကမှားလားထည့်ပြရမှာအခု20ထည့်ပြရမှာဒါပေမဲ့ပါသွားတာ6ခုပဲပါသွားတာအဲ့မှာကိုဖုန်းကိုကိုတိုင်းတာဝန်ယူမှုတော့ပြောပြရတယ်เนาะချစ်တို့ပြောပြရတယ်เนาะဈေးဝယ်ယူပြောပြရတယ်เนาะတာဝန်ယူမှုเนี่ยပတ်သက်ပြီးတော့မှာဆရာတို့ဘက်ကမှားတာမန်နေဂျာမှားတာဂျာကြီးကအလုပ်တွေများပြီးတော့မှာမှားတဲ့သူတွေအော်ဒါတွေတအားတက်လာပြီးတော့မှာသူရောသွားတာเนาะကလေးဆိုတော့သူရောလူငယ်လူငယ်ဂျာကြီးကလူငယ်လူငယ်ဆိုတော့သူရောသွားတာရောသွားပြီးတော့မှာ6ခုပဲပါသွားတယ်ပြောပြမယ်နော်ပါလာတတောင်းမိုးနော်တိန့်ပြဘူးမဟုတ်ဘူးနော်တတောင်းမိုးနော်အဲ့တော့ကိုကူပဲပါသွားတဲ့အချိန်မှာမက်ဆန်ဂျာမှာမောက်မောက်ပါမှာလာပြောတာအဲ့ဓမ္မမိတ်ဆွေရ तू ကဘေးရင်ဟောဖို့အတွက်ကိုလည်း तू ကနော်ဘုတ်ကင်တင်ထားပြီးသားလူ तू ကဘေးရင်ဟောဖို့အတွက်ကိုလည်းဘုတ်ကင်တင်ထားတာ तू ကနော်အဲ့လောက်ကိုလေမက်ဆန်ဂျာကနေမောက်မောက်ပါမှာလာပြီးရန်တွေ့တာဟဲ့ဘလို့ဖြစ်တာတုံးပေါ့နော်အဲ့တော့စိတ်လျှော့ပါဓမ္မမိတ်ဆွေစိတ်လျှော့ပါတော်ဝင်ယူပေးနိုင်ပါလေဆိုကိုပြန်တောင်းပန်ရတယ်။လာရန်တွေ့တာနော်။ကြံခဲ့လို့လေဖြစ်တတ်တယ်လေ။လုပ်ငန်းအများကြီးဒီမှာအမှားကြီးအများကြီးတက်နေတာဖြစ်တတ်တယ်လေ။ပြောချင်တာနော်။တော်ဝင်မယူပေးဘူးပြောနေတာလည်းမဟုတ်ဘူး။နော်။ပြန်မပို့ပေးဘူးပြောနေတာလည်းမဟုတ်ဘူး။ပြန်ပို့ပေးမယ်လို့လည်းပြောနေတယ်။တော်ဝင်ယူပေးမယ်ဂျိုင်းမှားသွားတာ။နော်။မှားပြီးချက်လူသားအော်ဒါတွေတအားတက်ပြီးတော့မှမှားသွားတာ။ပြန်ထည့်ပေးမယ်။အမှန်မှားကွာအခု20ထည့်ရမှာ။တထောင်ဝန်းမှလေ။အခု20ထဲရမှာ6ခုပဲပါသွားတာအဲ့ဒါကို messenger မှာလာကောတာเนาะပါလို့ချန်ခဲ့တာနဲ့ delivery ကပေးရတာ 8,000 တောင်ပေးရတာအိုးလာပြီးရန်တွေ့တာရန်တွေ့တာဟဲ့အော်ဝါလာเนาะမေပေးပေးမင်္ဂလာပါမေဘာလဲဟောเนาะအဲ့လိုမျိုးလာပြီးတော့မှရန်တွေ့တာရန်တွေ့တော့ဟဲ့နေပါဦးလို့ဓမ္မမိတ်ဆွေတို့စိတ်လျှော့ပါဦးလို့ဘာဖြစ်တာလဲလို့เสียตาวินอยู่ไปไหนมาเลยสอมันจะมาก็เลยตีอ๋องเปาะจ๋าจะมาก็เลยเฮ้บัจฉิมแม่ติผิดตาเนาะตัวอ่ะบัจฉิมแม่ติผิดตาเนาะเนาะเอออะอะคือตู้ตู้ตู้เนี่ยซีเนียร์ก็เนาะ180จอมายามาโกละไปละเลยลงมาตัวยามาตู้เนี่ยเบียร์อายุนี่นอกลุทีนี้ฮ้อฉับไปเลยอายุนี่นอกลุไอ้คัสเตอร์มาฮ้อฉับไปเลยอายุนี่นอกลุเนาะอายุนี่นอกลุฮ้อฉับไปเลยเอออะคือปู่ไล่ดีล่ะพี่ซีပို့လိုက်ပြီလားဒီနေ့ပို့လိုက်ပြီလားအဲ့တော့ရောက်မရောက်တစ်ချက်ကြည့်မယ်ရောက်မရောက်တစ်ချက်ကြည့်မယ်ရောက်တာနဲ့ပြိတ္တရှင်မှာဘန်းထုတ်ပြမယ်နော်ရောက်တာနဲ့ပစ္စည်းခုပို့လိုက်ပြီတောက်တဲ့ကြံနဲ့ဆက်တခုဆရာတို့ဘက်ကမှားလာဂျိုင်းကြီးမှားလာနော်ဂျိုင်းကြီးမှားလာသူလည်းတောင်းပန်နေနော်ဂျိုင်းကြီးမှားလာကိုလည်းတာဝန်ယူနေတာဝန်မယူတော့မပြောဘူးနော်ဈေးဝယ်တယ်တာဝန်ယူပေးတယ်တောင်းလည်းတောင်းပန်တယ်တာဝန်လည်းယူပေးတယ်အဲ့ဒါကသူမကျေနပ်နိုင်ဖြစ်တာဟဲ့ရှန်နေတွေ့တာနော်တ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 ော်ရှန်နေတွေ့တာနော်အဲ့တော့ဒါလေးစက်တခုလိုသွားတာကွာနည်းနည်းလေးကိုယ့်ဘက်ကလိုသွားတာကိုလိုတာပေါ့ဂျာကြီးလိုတာเนาะဂျာကြီးကလည်းအလုပ်တွေအများကြီးပြီးတော့မှသူလိုသွားတာ
ဖြစ်တတ်တယ်လေကွာအလုပ်အများကြီးလုပ်နေတဲ့သူကဖြစ်တတ်တယ်လေနားလည်ပေးရမှာပေါ့လူကြီးလေမှားတဲ့သူကလူကြီးတယောက်အနေနဲ့နားလည်ပေးရမယ်လေပြီးတော့ corporate တက်ဆိုလို့ရှိရင်ကိုယ့်ကိုချစ်တယ်လည်းပြောသေးတယ်ကိုယ့်ဘေးတွေကိုလည်းဟောမယ်လည်းပြောသေးတယ်ကိုယ့်ကိုကက်ကက်လောင်ချန်နေတွေ့တာနော်အိုးဆက်တက်ပြစ်တာနော်မဟုတ်တယ်ဆက်တက်ပြစ်တာနော်အဲ့တော့ပြောချင်တာကသူ့ကိုတောင်းပန်လိုက်ပါလေဒီကိစ္စမှာဖြစ်စင်မှာကိုယ့်ဘက်ကမှားတာဖြစ်တဲ့အတွက်နံပါတ်1ချက်ဆရာတောင်းပန်တယ်နံပါတ်1ချက်နော်အခုဝန်ထမ်းတွေကိုလည်းစုပြီးသွားပြီ over team ကြီးပြောလိုက်ပါတယ်နော်ပါးရည်နားတွေကြီးပိတ်ရိုက်ဖြစ်တာလို့ကလေးတွေကိုလို့ over team ကြီးပြောလိုက်တာတကယ်တော့မရိုက်ပါဘူးနော်ကို့ဝန်ထမ်းတွေအမလေးချစ်မချစ်သဲတုံနော်မရိုက်ပါဘူးနော်ဒါပေမဲ့ over team ကြီးတော့မှစောက်ပြင်ကတ်လို့ over team ကြီးပြောတယ်ပါးရည်နားတွေကြီးပိတ်ရိုက်ပေးလိုက်တယ်လို့ over team ကြီးပြောပေးလိုက်တာနော်အဲ့ဒါနဲ့အမလေးကချစ်မကြောင်နဲ့ဝန်ထမ်းတွေရဲ့ရိုက်ခံရပြီးချစ်မဝန်နေလိုက်တာလဲဆိုမှဟမ်အဲ့လိုလေဖြစ်ရောနော်ချစ်မစိတ်မကောင်းဘူးတဲ့နောက်ဆိုချစ်မစင်ချင်ရမှာပေါ့ဆိုပုံစံလေးနည်းနည်းလေးတမျိုးပဲအဲ့ဒါပဲဆရာပြောချင်တယ်ပုံစံနည်းနည်းတမျိုးပဲဟဲ့မှတ်ပြီလားပြင်ဦးတွေကပစွန်ချောက်တယ်မလားအပစွန်ချောက်တယ်မပစွန်ချောက်ဝယ်တဲ့နော်ဘွားတော်လေးမှတ်ပြီကြလားဝုန်းတာလေးနော်နေဟာနေငုတ်တဲ့စောက်တယ်ပါလားဆိုဝုန်းတာဆရာတက်ဝုန်းတာလေးအဲ့ဒီပုံစံအတိုင်းပဲအလုံးမဲ့မှတ်ပြီလိုက်ကြလားပြီးခဲ့တဲ့လဆရာနဲ့ရံဖြစ်တာလေနင်ဂျာဗန်ကိစ္စနဲ့ပတ်သက်ပြီးတော့မှဒယ်လီဘာရီကကိုဟမ်ဒယ်လီဘာရီကကို4000ကိုများလို့ဆိုပြီးဆရာနဲ့စကားများတာလေမှတ်ပြီကြသေးလားပစွန်ချောက်ပြင်ဦးတွေကမှားတယ်ပစွန်ချောက်ွားတော့လေတေကန်နီးမလေတေကန်နီးပြီးအချိန်မစီးတဲ့မလေမှတ်မိကြလားအဲ့ဒီပုံစံအတိုင်းပဲအခုဖြစ်တယ်ဖြစ်စရာလေအဲ့တော့အခုပစ္စည်းရောက်မရောက်ကြည့်မယ်နော်ပစ္စည်းရောက်မရောက်ကြည့်မယ်နော်ပစ္စည်းရောက်သွားပြီးအဆင်ပြေတယ်ဆိုရှင်ဘန်းအားလုံးရှေ့မှာဘန်းချမှာအကုန်လုံးကိုပြမှာနော်ဒီမှာမြင်တယ်နော်ဆိုပြအကုန်လုံးအားလုံးရှေ့မှာဘန်းထုတ်ပြမှာပြောချင်တာကကျွန်တော်ကိုမောက်မောက်မာမာလာမပြောပါနဲ့ကျွန်တော်မကြိုက်ဘူးနော်အဲ့တော့တရားဝင်ကျင်ညာတာ live ကနေတရားဝင်ကျင်ညာတာနော်တယောက်တယောက်ညှိလိုက်ရင်ရတာပဲတဲ့နားလည်မှုရှိရင်ဆက်ဆက်ရအဆင်ပြေတယ်အဲ့ဒါပြောချင်တာမိတော်ရင်ကြီးအဲ့ဒါပြောချင်တာတားဆရာပြောချင်တာအဲ့ဒါပြောချင်တာနော်တကယ်တမ်းဆိုရင်နော်ကြည့်ရှုသူတို့နော်ဖြစ်တတ်ပါတယ်တဲ့အများနဲ့ဆက်ဆံရတာတဲ့နော်အေးဆန်လေးမှတ်မိတယ်ဆရာကြီးတဲ့ဟုတ်တယ်အခုအဲ့ပစုံကြောင့်တေကန်ကြီးအချိန်မစီးတဲ့ဘွားတော်အတိုင်းပဲအခုဖြစ်တဲ့ပြဿနာအဲ့တော့ချစ်တို့ရဲ့ဆက်တခုလိုွားလားဆရာကပြန်ပို့ပေးမယ်တာဝန်ယူပေးမယ်ဟဲ့ delivery ကလည်းမပေးနဲ့ပထမကြထားတဲ့ delivery ကိုလည်းဆရာပေးမှာ9000ပေးရတယ်တဲ့ delivery က9000ပေးရတယ်တဲ့ကျွန်မကလည်းရက်ွက်ထဲကကလေးတွေကိုလှူချင်တာလေခုတော့လည်းကစီကလေးအားတွေဖြစ်ကုန်ပြီတဲ့ကျွန်မကလည်းမဖြစ်တယ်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 အိုးရန်နေတွေ့တာဟဲရန်နေတွေ့တာတော့ကိုယ်တိလာပြောပြတာပြောပြတာဖြစ်စင်နေတော့ကိုယ်မှအဲ့လိုကြုံရတယ်နော်အဲ့ဒါနဲ့ပထမသူ9000ပေးရတယ်တဲ့9000 delivery 9000ပေးရလို့တဲ့ဆွတ်ဆွတ်နေခုံတာလူတွေကလေဈေးဝယ်တွေကဘာဖြစ်ကြလဲမသိဘူးเนาะ delivery ကနေပြဿနာအရန်တက်ကြတယ်เนาะကိုနားမလည်လို့တိလားဆရာဆိုင်ကတကယ်နားမလည်ဘူး delivery ကနေဘာလို့အမြင်နဲ့ပြဿနာတွေတက်ကြလဲ delivery ကိုဘာလို့တအားကိုစီးကုတ်ကြတာလဲ delivery ကိုဘာလို့တအားကိုဘဝပြတ်မတက်တည်စီးစီးတုံနေเนาะပြုတ်ထွက်မတက်တည်ဘာလို့ဖြစ်ကြလဲကိုနားမလည်ဘူးတိလားကိုတွေများမနှမျောဘူးเนาะကားပိတ်မယ်ဟလာကားထွက်ပစ်ချက်ရှိတယ်အချိန်ထွက်ပစ်ချက်ရှိတယ် delivery တက်ဆိုပလိတတာရရပဲเอซะเซลูไม่ตุ้ยตุ้มไม่ตุ้ยหละผ่องไม่ตัดเนไม่ถี่เลไม่ถี่เนาะตั้วเสียบะลูโกดิเมียซึ้งซ้าจี้เนาะฉิตุเนาะอะร่อดีเดลิเวอรี่กะเนาะปัตตนาอเมียนแลจ่มวะเลยเนาะบาผิดจ่าอะเลยไม่ตีเนาะอะหละเนาะปิสิมาพี่รอเดลิเวอรี่กะไปย่าเราตรุนี่บัวเป็ดไม่ตัดขันซ้าจ่าละเนาะโกดิอะลุชิฮู้ดอติหล่าอะลุเมียไม่ชิฮู้ยะเนาะบาผิดจ่าอะเลยนี่ตรุนี่เดลิเวอรี่กะไปย่าเราบัวเป็ดไม่ตัดดิขันซ้าจ่าละมะนี่เดลิเวอรี่กะ4000ยี่หลามามะนี่เดลิเวอรี่กะ5000ยี่หลามาเฮ้กั่วโกลีဒီအမြန်နဲ့ကွက်ကိုလာယူလိုက်လေအဆိုလို့ရှိရင်တတိပါတိက4000 5000ပေးရသူကွက်ကိုလေးအမြန်နဲ့လာယူလိုက်လေဟုတ်တယ်နော်ချစ်တော်ဟုတ်တယ်နော်ပြောချင်တာဟောတကယ်တကယ်အာယုံနေနောက်ပြီးတော့ energy တွေပြတ်တာတလားအဲ့တော့ခေါင်းစီချိုးပြဿနာဖြေကန်းဒါဆက်တစ်ခုလိုသွားလို့တဲ့တက်ကိုပပဆက်ဆက်တက်ဝုံးလားနော်ခေါင်းစီချိုးပြဿနာဖြေကန်းနော်အဲ့တော့ခုပို့ပေးလိုက်ပြီနော်ပို့ပေးလိုက်ပြီ Ryan နဲ့ပြန်ပို့ပေးလိုက်ပြီသူ့စီကိုပစ္စည်းရောက်ပြီဆရာကြီးလို့ comment လာမှန်းတာနဲ့ဒီခါလေးဘန်းထုတ်ပြတော့မယ်မပတ်တတ်ချင်ဘူးအဲ့လိုလူစားမျိုးနဲ့မပတ်သက်ချင်ဘူး။ဘာလို့တော့စီစာကြောင်လို့စီစာကြောင်လို့စီစာအရန်ကြောင်လေ။ပြောချင်တာကောင်းကောင်းမွန်မွန်လာပြောလို့ရတယ်လေ။ဩဆရာကြီးမင်္ဂလာပါ။ဆရာပို့လိုက်တဲ့ပစ္စည်းလေးတွေကဒေါသနဲ့ပြောလေဒီစကားပဲ။ဟုတ်တယ်နော်။ကက်ကက်လန်အောင်စွာပြီးပြောလေဒီစကားပဲ။ဟုတ်တယ်နော်။နင်းနေထွေထွေချစ်ချစ်ခင်ခင်ကောင်းကောင်းမွန်မွန်ပြောလေဒီစကားပဲ။စကားလေးတစ်လုံးကိုဘယ်လိုပြောမှာလဲ။ကို့ပေါ်မှာမဟုတ်တည်နေ။ဟုတ်တယ်နော်။ချစ်ချစ်ခင်ခင်ပြောမှာလားမိုင်းမိုင်းရိုင်းရိုင်းပြောမှာလားကက်ကက်လန်အောင်ပြောမှာလားနေထွေးချစ်ခင်ဆိုတာပြောမှာလားဒီစကားပဲအဲ့တော့တကယ်တမ်းသူကနော်ကိုလိုလူသားမျိုးကိုလာပြီးတော့ကိုလိုလူသားမျိုးကနော်
ဟိုဗာလဲလုံးကြီးလာမတင်နဲ့စံပြန်ခတ်ပလိုက်မယ်လူစားမျိုးကိုလိုလူစားမျိုးอ่ะเนาะအဲ့တော့ဆရာကြီးမင်္ဂလာပါကိုဖန်လည်းပြောသေးတယ်။ तू ကကိုဖန်ပါတဲ့ तू ကပြောသေးတယ်ကိုဖန်ဆရာဖန်ပါဟဲ့ဆရာဖန်အဲ့လိုမလုပ်ဘူးဆရာကိုချစ်တဲ့ဖန်တွေကဘတော်မှအဲ့လိုမလုပ်ဘူးဆရာကိုเนาะဘတော်မှအယုတ်တေတန်တော့စကားမပြောဘူးเนาะဆရာကိုအမြဲတမ်းလေးစားတယ်ဆရာကိုအမြဲတမ်းချစ်တယ်ကို့အမေရွယ်လောက်ကို့အဖွားရွယ်လောက်ဖြစ်နေပြီပဲဆရာကိုချစ်တဲ့ဖန်တွေကအမြဲတမ်းယုတ်တေကြတယ်လေးစားကြတယ်ဆရာကိုဘတော်မှအဲ့လိုပြောမိုင်းမိုင်းရိုင်းရိုင်းမပြောဘူးเนาะအမေတော်ရင်ကြည့်ဆိုရင်เนาะသူမွေးမှာသူ့တာသူ့မိကြီးရွယ်တော့ရှိတာအမေတော်ရင်ကြီးခုမှတ်နေတယ်အမေတော်ရင်ကြီးကိုယ်လေးလေးသာသာပဲဆက်ဆက်လာယနေ့အချိန်ကြီးသူလေးလေးသာသာပဲဆက်ဆက်လာဒါမျိုးနော်တားဆရာမင်္ဂလာပါကိုယ်လေးလေးသာသာပဲဘယ်တော့မှမမှန်ရိုင်းရိုင်းမပြောဘူးကိုယ်ဖန်ဆက်တယ်ဆိုနော်ဘယ်တော့မှမမှန်ရိုင်းရိုင်းမပြောဘူးဖန်ဆိုတဲ့ FAM ဖန်ဆိုတဲ့ပရိသတ်ဆိုရဲ့ကတ္တကတိအောက်မှာလာပြီးတော့မှတို့ကအမုန်းစကားဟွာလာတွေလာဖြတ်နေတာတို့ကနော် FAM ဖန်ဆိုတဲ့အမုန်းစကားပရိသတ်ဆိုတဲ့ခေါင်းစီရဲ့အောက်မှာအမုန်းစကားเนาะအမုန်းစကားဝါဒတွေလာဖြတ်နေတာတို့ရပါမျိုးဆရာဖန်ပါတယ်ပြောတော့ဆရာဖန်ပါတယ်ဆရာဖန်เนี่ยဘယ်သူမှမမှန်ရရင်အဲ့လိုမပြောဘူးတက်လားအဲ့တော့တကယ်တမ်းပြောတင်တာကဩဆရာကြီးမင်္ဂလာပါဆရာပို့လိုက်တဲ့ခေါင်းစီကြိုးလေးတွေကကျမတက်တောင်းမိုးယူထားတာအခု20ပါရမှာဒါမျိုးအခု20ပါရမှာအခု6ခုပဲပါလာတယ်ဆရာကြည့်ပေးပါအောင်ဘလို့လေးဖြစ်တာလေဒါမျိုးလေးပြောလေတာဝန်ယူပေးမယ်လေပြောပေးမယ်လေဟုတ်တယ်တော့ဟာပြောတာပြောတာပါပပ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 တယ်နော်မက်ဆေ့ချာနဲ့အရင်ကောတာဆရာကိုမက်ဆေ့ချာနဲ့အရင်ကောတာနော်ကြံရမလားပေါ့ဒလီဗာရီကရင်းယူပေးစားဒလီဗာရီကဈေးကြီးတယ်ပေါ့ဟာကို့ပြောတာနော်အဲ့တော့ဆရာဖုန်းဆက်ပြီးတောင်းပန်လိုက်တယ်ဖုန်းခေါ်လိုက်တာနော်သူ့ဖုန်းခေါ်လိုက်တာဆရာနော်ဖုန်းခေါ်ပြီးဆရာတောင်းပန်နေဝန်ထမ်းလေးမှားသွားတာเสียเปลี่ยนแท้ไปไล่มั้ยปฐมดลิบารีก็ 9,000 เลยเสียไปเปลี่ยนไปมั้ยนอกดลิบารีก็เลยไปเสียไม่รู้ปูไอ้หลุเพียชิ้นไปแล้วเฮ้ तू ไม่จีนับพูเนาะ तू ไม่จีนับพูเนาะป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 ะเนี่ยบาลุไปอ่ะมาไทกระรอกอ่ะมาล่ะ तू ไทกระรอกอ่ะมาล่ะจนเราอ่ะแกไอ้นี่ผิดสินผิดตัวไปเลยเนาะดีกระยับบาชวนนั้นจิ้มหมုံนี่จีนี่รู้สินะตะมี้นี่เนี่ยกระยับจ้องงาเปลาะขันอ่ะเนี่ยงาตึกขาจ่าเลยตุ้ยล่ะตะมี้เนาะนี่ไอ้กุญญีมุขเกยจองตุ้ยล่ะเสียตึกขาจ๋าตุ้ยล่ะปะปัสสะပြောခံရတာตุ้ยล่ะชวนนั้นจิ้มหมုံนี่ง้าสีตะหนองเนน้าเลยตะมี้ชวนนั้นจิ้มหมုံเนาะชวนนั้นจิ้มหมုံဆိုတော့အရှိတကုံကตะมี้လေးကိုเนาะဘဝပြတ်သွားตะมี้လေးကိုဒီမှာกูบี้လုတ်ပြီးတာကိုပါဆဲခံရတယ်ကိုပါပြောခံရတယ်ကိုတွေကအပြောလွတ်အောင်လို့နေတဲ့သူတွေကိုပြောခံရပြီဆိုတေမတက်ကိုတွေကဆက်ဆက်ခါအောင်ဒေါသထွက်လာကိုတွေကအဲ့လိုမျိုးဆိုတော့အဲ့တော့ไอ้ตะมามิสเดี๋ยวคู่เปลี่ยนโบ้ไปไล่တယ်จันนี่ก็17คู่เปลี่ยนโบ้ไปไล่တယ်ยောက်ပြီဆိုတာเนี่ยอารมณ์ရှိมาแคปชั่นเนี่ยแคปชั่นเนี่ยခေါင်းစင်ตัดပြီးတော့มาอารมณ์ရှိมาบั้นပြမယ်အကုန်လုံးရှိมาบั้นပြမယ်မပတ်သက်ချင်ဘူးအဲ့လိုလူစားမျိုးเนี่ยစီးစားจ่องเนี่ยလူစားမျိုးเนี่ยမပတ်သက်ချင်ဘူးကိုတွေอ่ะအရန်အာယုံနောက်တယ်ကြီးများတယ်သူတို့တွေอ่ะပြီးတော့တစ်ခါလဲချွန်ညာထားပါတယ်ကိုအချက်တွေအားလုံးကိုမမမမလာပြီးစကားမပြောပါနဲ့ကိုတွေကိုမချိုက်ဘူးเนาะကိုယ်ရောမမမမလာပြီးဆက်ဆက်မှာလည်းမကြိုက်ဘူးရင်ကျေးသောစကားကိုစူပေးပါရင်ကျေးသောဆက်ဆက်ကြီးကိုတိဆောက်ပေးပါကိုရီယိုနော်မမမမလာပြောရင်အဆင်ပြေမနေဘူးစိတ်ကအဲ့လေးကိုပြောပြချင်ပါလေဟောဒါဘယ်လောက်တော့ခု900လား900ဟိုဒါလေးက900နော်ဟမ်းပိတ်လေးမှာကျင်တယ်ဆိုမှာလို့ရတယ်ပြန်ရောင်းကျင်တယ်ရတယ်ပြန်ယူရောင်းချင်လဲရတယ်ဟိုတက်ချင်လဲရတယ်เนาะရွှေနှန်းချင်းမုံလေးအရှိတကုံကရွှေနှန်းချင်းမုံလေးအတွက်ဆရာဆိုင်ဝမ်အခကျင်းဝင်တပြားမှမယူပဲနဲ့အမျက်တပြားမှမယူပဲနဲ့ပြည်သူကိုကူညီပေးတာဒုက္ခရောက်နေတဲ့ပြည်သူကိုကူညီပေးတာเนาะဒါလေး900ရောင်းဆောင်ရှိတယ်เนาะပြလို့ရတာရောင်းဆောင်သဘောပေါက်တယ်ဗျာမထားနိုင်ဘူးတော့တောက်အဲ့တော့ပြောပြတာဆရာဆိုင်ဝဲကိုချစ်တဲ့အချစ်တဲ့အားလုံးမောက်မောက်မာမာလာမဆက်ဆံပါနဲ့ဖြစ်တဲ့ကိစ္စအဝဝကိုဆရာဆိုင်ဝဲနဲ့ပတ်သက်တဲ့ကိစ္စအဝဝကိုတာဝန်ယူပြီးဖြေရှင်းပေးနိုင်ပါလေ။ရောင်းခြင်းနဲ့ပတ်သက်တာနော်ဈေးရောင်းခြင်းနဲ့ပတ်သက်တဲ့ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စအဝဝကိုဆရာဆိုင်ဝဲသည်တာဝန်ယူမှုတာဝန်ခံမှုလို့ခေါ်တဲ့ responsibility နဲ့ပြည့်ပြည့်ဝဝတာဝန်ယူပေးနိုင်ပါလေ။မောက်မောက်မာမာလာမပြောပါနဲ့။တခါလဲကြင်ညာတာနော်ကောင်းကောင်းကံရံပြောတဲ့ဒီစကားပဲ။တန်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 ပြောတဲ့ဒီစကားပဲ။နော်
အဲ့တော့ဒီမှာရွှေနှန်းချင်းပုံလေးအတွက်ကိုရောင်းစုံမှလို့ရပြီဒီမှာရောင်းစုံကောင်းစီကျုပ်လေးတွေရောင်းစုံ900ဝါလီချင်းလေးရပါပို့တာလေ900ဒါလေးတွေအားပေးလို့ရပြီဒီမှာချစ်တို့900ဒါလေးတွေကောင်းစီကျုပ်လေးတွေ900ပြန်ရောင်းချင်လေရတယ်ရွှေနှန်းချင်းပုံလေးအတွက်ကိုဆက်ဆိုင်ဝံပြည်သူကိုဟုတ်ကိုရန်ကြီးအောင်လေးကျေးဇူးရမ်းတင်ပါတယ်ဒါပြည်သူတွေကိုကူညီပေးတာဒုက္ခရောက်နေဘဝပြတ်နေတဲ့ပြည်သူတွေကိုကိုတော်ကိုလည်းအဆင်မပြေပါဘူးအဆင်မပြေတဲ့ကိုကအဆင်မပြေတဲ့သူကိုပြန်ပြီးကူညီပေးတာပါနော်အဲ့တော့ပြည်သူကိုလိန်စားတဲ့အကောင်ပြည်သူကိုလိန်စားတဲ့အကောင်ဆိုကိုဘက်ကတော့အိတ်ဆိုင်နေရပါလေလိန်လားမလိန်လားတော့မသိကိုဘက်ကတော့အိတ်ဆိုင်ပြီးကူညီပေးနေရပါသေးတယ်နော်အဲ့တော့ဒါရွှေနှန်းချင်းပုံလေးကိုရောင်းပေးတာပါ900ပါခေါင်းစီကျိုးလေးတွေ900နော်အခုဂျာကြီးတို့နဲ့ရောကကလေးနှစ်ယောက်တပည့်နှစ်ယောက်ကိုတော့မှားထားတယ်တေချာလုတ်ပါစီးစီးဆက်ဆိုင်လုတ်ပါတောင်းစီစီလုတ်ပါလို့တော့တေချာပြန်မှားထားတယ်ဘာလို့လဲဆိုတော့နော်အဲဒီနေ့နော်လိုင်းပေါ်မှာ sure fit နဲ့ပတ်သက်တဲ့ကိစ္စဖြစ်သွားတာအားလုံးသိတယ်ဟုတ်ဟုတ်တယ်နော်ဝင်းနန်ဝင်းထန်အသုံးမချမှုကြောင့်ဆိုင်ရဲ့တထေးပတ်ပတ်ဆက်ဆက်ကုန်တိတ်ခါကြွားတာအခုမီဒီယာနဲ့လည်းဖြေရှင်းရတယ်တရားဥပဒေလည်းရင်ဆိုင်နေရတယ်နော်ပြည်သူအကောင်လုံးကလည်း boycott လုပ်ချပလိုက်တယ်ဟုတ်လားဒီ sure fit ဖုန်းဆိုင်ကိုပြည်သူတွေအကုန်လုံးကလည်း boycott လုပ်ချပလိုက်တယ်မတုံး sure fit ကိုမတုံးဖို့အရေးထိုးရင်းနဲ့တော့လုပ်ချပလိုက်တယ်ဆိုတော့ when that stop တုံးမချမှုကြောင့်ဘယ်သူထိတာလဲတထေးပဲထိတာတထေးပဲထိတာเนาะ when that ကဘာမှမဖြစ်ဘူးတထေးပဲထိတာပိုင်ရှင်ပဲထိတာဒါ sure fit ကတာရကပဲအဲ့တော့ရောင်းကကလေးတွေလည်းမှားထားတယ်ဂျာကြီးလည်းမှားထားတယ်ဂျာကြီးကတော့မိသားစုပဲမှာသူ့ကိုတော့တေချာပြောထားတယ်နော်တေချာကယူဆိုင်ပြဖို့အကြောင်းနော်အဲ့ကတ်စတမာကဲနဲ့ပတ်သက်လာလို့ရှိရင်နော်နည်းနည်းလေးမှအစောမခံဘူးဆိုတဲ့အကြောင်းကိုတို့တေချာမှားထားတယ်အခုထပ်ပြီးတော့ပါဒါဆိုနာမည်ပြန်ကိုကပြတ်ပါလေဆရာဆိုင်ဝန်ကပြတ်ပါလေတို့ပြတ်မှာမဟုတ်ကိုပြတ်မှာနာမည်ကအဲ့လိုမျိုးကိုကတာဝန်ယူပေးထားတာပြီးကိုကလိုင်းပေါ်မှာနော်အချိန်နဲ့ကိုကကြေညာထားတာကိုကဘာကြီးလဲစနခါလေးထားတာလားတဲ့ဟမ်ဟမ်အော်မီးတွေကြောင့်ပြောပြလာမီးတွေကြောင့်လို့ဟာရေအမေသိင်းနိုင်ရေမီးတွေကြောင့်ဆရာနည်းနည်းနောက်ဆုတ်လိုက်မယ်မီးတွေကိုခုနကပစ္စည်းပြတော့မီးတွေကတအားကိုရှေ့ထိုးရှေ့ကိုကတ်ထားတော့မီးတွေကပစ္စည်းနဲ့မျက်နှာနဲ့ကြာမတူတော့ဘူးလေနော်ပစ္စည်းပြတော့ကြာတအားတွေလှပြီးတော့မှမီးကမျက်နှာကြာတော့တတခါလိမ့်ထားတယ်လို့ဖြစ်သွားတာလေနော်ဒါဆက်ပြမယ်ကြဲအဲ့တော့ပြောလို့လည်းပြီးပြီအဲ့တော့ချစ်တော်အားလုံးမှားခြင်းပါတယ်မောင်မောင်မမစကားပြောတော့ customer အားလုံးကိုတစ်ခါလေးဘန်းထုတ်ပါမယ်။မပတ်သက်ချင်ဘူးရောင်းလည်းမရောင်းဘူးတစ်ခါလေး။မောင်မောင်မမလာမပြောပါနဲ့။ယူလို့အိမ်မှာမွေးထားတဲ့ကြော်လည်းမဟုတ်ဘူးခွေးလည်းမဟုတ်ဘူးနော်ဝန်ထမ်းလည်းမဟုတ်ဘူး။မောင်မောင်မမလာမပြောပါနဲ့။ကောင်းကောင်းကင်ကင်ပြောဖြစ်ချင်တဲ့ဆန္ဒကိုကောင်းကောင်းမင်းမင်းပြောကောင်းကောင်းကင်ကင်ပြောပြည့်လဲစေရမယ်အားလုံးပြည့်လဲစေရမယ်ကိုရီးယားနော်။ကိုရီးအဲ့လောက်မိုင်းမရိုင်းတတ်ဘူး။ကိုရီးကိုလာရိုင်းနေတော့ခါလေးကိုရီးကဘလူတာမြာကြီးကြိုက်တာတက်ကိုဆယ်စားပို့ဆိုးရမယ်ကိုလေးကိုလာမယ်လာမလုပ်နေမရဘူးဒါလေးကဘယ်လောက်တော့မေးပါ ई 6000ဒါလေးကချစ်တို့ဒါလေး6000အဲ့ဒါအခုခေါင်းစီကျုံမရောက်သေးဘူးခေါင်းစီကျုံရောက်လို့ရှိရင်เนาะအားလုံးရှိမှာပဲဘန်းပြမယ်ကက်ပရှင်တက်လိုက်မယ်เนาะမောက်မောက်မာမာလာမဆက်ဆံပါနဲ့ဆိုရင်ကက်ပရှင်နဲ့တက်ပြီးတော့မှတခါလေးအားလုံးရှိမှာဘန်းပြမယ်เนาะစီစာကြောင်တဲ့သူနဲ့မပတ်သက်ချင်ဘူးပြီးတော့ကိုကအပြောမခံရအောင်နေတာမိသားစုချားမှာရောတငယ်ချင်းတွေချားမှာရောပြိတ္တတ်တွေချားမှာရော hate speech တွေမပါဘူးเนาะအမုန်းစကားဖြတ်ပွားသူတွေမပါဘူးเนาะတငယ်ချင်းတွေချားမှာရောမိသားစုတွေချားမှာရောလူတိုင်းအပေါ်မှာကိုကအပြောမခံရအောင်နေတာအဲ့လိုနေတဲ့ချားမှာအပြောခံလို့ဆိုရင်ဆွတ်ဆွေးနေခေါအောင်ကိုကနာတာကိုကမရဘူးအဲ့လိုလူသားမျိုးတအားကိုဟိုအဲ့ဒီစင်လေးလာလိုက်တာလာရင်မေဝင်လိုက်တော့မေဝင်လိုက်တော့6000အမေဖဲ့ထားပေးမယ်အဲ့သူ့အတွက်ချုပ်ပေးရအောင်ပါနော်အမေမာထားသေးတယ်နာချုပ်ပေးရအောင်ပါနော်အတိုင်းမပို့သေးဘူးနော်အတိုင်းပို့နော်အမေချုပ်ပေးရမယ်ဆိုအတိုင်းပို့နော်အတိုင်းမပို့သေးဘူးမပို့ပေးသေးဘူးအမေကဒါလေးအမေယူလိုက်တော့6000လှတယ်ဒါလေးလေးလှတယ်အမေဟုတ်ကိုရန်ကြီးအောင်ရေကျေးဇူးပါကိုနော်ကိုရီးယားလေအတိုင်းဝိုင်းချာမှာအပြောမခံရအောင်နေတာအပြောခံရလို့ရှင်တိတ်စိတ်တူတာကိုရီးယား
နေရောဝတ်ဖို့စဉ်းစားရတယ်နော်ထောက်တောင်း6ထောင်ဒါလေးလေး6တောင်း6ထောင်ဟမ်6တောင်းမဲလားခောက်လို့မပြောနဲ့6တောင်းစအေးခောက်လို့မထွက်ဘူးဟာပြပြဒီ6တောင်းအေးကြောက်မို့ဘူးเนาะပြထိုင်တယ်လည်းမထွက်နဲ့။ဘာလဲတော့။ညာချမ်းလေးဟောအတာလေးမြင်လာပါ။ညာချမ်းလေးပါ။ဒါလေးက6တောင်း။ကဲဒါလေးအားပေးလိုက်ကြပါအောင်။ဒါလေးကတော့တော်တော်လာတယ်။ဒါလေးအားပေးလိုက်ကြပါအောင်။ပြောင်းကြိုက်တဲ့သူတွေရှိလား။ဘာပြောလဲမြန်မာစကားသုံးတော့ရခိုင်လိုမသုံးနဲ့လို့မြန်မာညီသားမှလို့ပြောနေဆရာ။ကိုယ့်ကိုအချင်းလို့ယူလို့အချင်းချင်းပြောရင်တော့သဘောတမျိုးလေเนาะ။မင်းကငါပေါ်လိုက်ကနေနေငါလူချားတဲ့ငါရဲ့အတိုင်းဝန်းချားတဲ့မင်းဘယ်လိုခေါ်သွားမလဲမင်းအဲ့လိုရခိုင်တုံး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 ပြည်ဆိုရင်ငါအတိုင်းဝန်းငါလူကြီးတွေငါတိတ်ခါအတိုင်းဝန်းချားတဲ့မှာငါဆယ်လီကြောင်နေနေမင်းကိုခေါ်သွားမယ်ဆိုလို့ရှင်မင်းဘယ်လိုတော့ဘယ်လိုတွားပြီးတော့ကြည့်ရက်တွားထားတော့မလဲအဲ့ဒါဘယ်လိုတွားပြောတော့မလဲမြန်မာလူပြောတတ်အောင်ကျင်းလို့ဆရာပြောနေတာဗါရဲတော့လှတာတွေကြည့်ပြနေတာတွားတွေကြတယ်ဟုတ်တယ်ဒီမှာ6တောင်းတာလေးကကျွေးသွားတယ်အစာထောနေတော့လက်လို့မရဘူးရှင်ဟမ်ဘာလဲတော့အပြာလေးယူမဲ့သားကြီးရေဒုတ်မင်းအားပေးပါကြီးချစ်တော်မင်းအားပေးပါကြီးခောက်ခေခောက်ခေခောက်ခေရှင်နောက်ဆုံးတော့လေကိုကိုမိဘတွေရပဲကိုအားပေးသွားတာပဲနော်နောက်ဆုံးတော့လေကို့ချစ်တဲ့တကယ်အမာခံကို့ချစ်တဲ့တကယ်မိခင်ကို့ချစ်တဲ့တကယ်ကိုနော်မိခင်နေရနော်မေသူအောင်လေးအပြာလေးရမ်းကြိုက်တယ်ဒါပေမဲ့မဝင်နိုင်သေးဘူးဆရာကြီးတဲ့ဖြည်းဖြည်းစုလေးချစ်ရင်ဖြည်းဖြည်းလေးစု5000 5000 5000ဖြည်းဖြည်းချင်းစုသွားဒါလေးစကရင်ရှော့ရိုက်ထား5000 5000ချင်းစုသွားစုပြီးဒါလေးစကရင်ရှော့ရိုက်ထားရော့နောက်ပြည်လေတဲ့အချိန်မှာဝယ်လဲရတယ်လေချစ်ရဲ့ပြည်လေတဲ့အချိန်ဝယ်လဲရတာပဲအခုမပြေလေလေတဖြည်းဖြည်းပြေလေပါပေါ့လူဆိုတာတတလုံးငတ်နေတာမှမဟုတ်တာစခရင်ရှော့လေးရိုက်ထားလို့ရတယ်လေအစီပြေတဲ့ချိန်လာပြောပြီးမှပြီးလို့ရတယ်တပတ်တော့စောက်ရတယ်ကြာချိန်ရ9ရက်တော့စောက်ရတယ်ဒီအစင်လေးကြိုက်တယ်ဆိုရင်အခုမေပေးမေးယူသွားပြီဆိုတော့ဒါလေးကထပ်ပြီးတော့အော်လာမှမယ်ဆိုရင်9ရက်လောက်တော့စောက်ရတယ်ဒါလေးစခရင်ရှော့ရိုက်တာအစီပြေတဲ့ချိန်လာဝင်ဘဝကတတလုံးမွေးနေတာမှမဟုတ်တာဟုတ်တယ်မလားအချစ်ကလေအားမလျော့ပါနဲ့ခွန်အားပေးပါလေ။ကဲကိုမိဘတွေရပဲကို့ပြန်ပြီးဈေးဦးဖောက်ပေးသွားတာနော်။ဒါမျိုး။နော်ဒါလေးရောင်းထွက်သွားပြီ။ဘယ်သူကျင်ပါလဲ။ဘယ်လောက်၈တောင်းခွဲ။ဒါကတော့အကြိုက်ဆုံးပဲ။ဒါကတော့ဆရာကြိုက်တဲ့အသားထဲမှာပါတယ်ဒါက၈တောင်းခွဲ။ဒါကတော့ဆရာကြိုက်တဲ့အသားထဲမှာအပါဆုံးမဲ့ဒါကဘာဘာဒါလေးကဘယ်မင်းကစီးကဲလေဒါစီးကရက်ဒါလေးကစီးကရက်ဒါလေးကဆရာကြိုက်တဲ့အသားအိဆက်ညံ့ညောနေတဲ့ဖဲမွေးရလေးကြာနေတယ်ဒါလေးက8000ကျွဲဒါလေးလှတော့ဆက်တော့လာတယ်ဝမ်းဆက်ပဲနော်ဒါလေးဝမ်းဆက်ပဲဒါလေးဝမ်းဆက်ပဲ8000ကျွဲတော်တော်လှတာဒါအသားလည်းဆရာတော်တော်ကြိုက်တယ်ဒါလေးตลอดล่ะตลอดล่ะบาเรกวยอ่ะเสียยางช้าในปิสิเนี่ยปัดตัดพี่တော့มาအစင်မပြေမှုတွေရှိခဲ့တယ်ဆိုရင်ဆရာကိုချစ်ခင်စွာနဲ့ပြောပေးပါဆရာเนาะအလုံးစုံတာဝန်ယူပေးနိုင်ပါတယ်เนาะမောင်မောင်မောင်တော့လာမဆက်ဆက်มาเนี่ยဘန်းခံရမယ်เนาะမောင်မောင်မောင်တော့လာမဆက်ဆက်มาเนี่ยမကြိုက်လို့ပါเนาะမမမမလာမပြောပါနဲ့မကြိုက်လို့ပါကိုလည်းသူများကိုဘယ်တော့မှမမမမမပြောဘူး messenger မှာချစ်ချစ်ခင်ခင်ပဲပြောတာအများတန်းဒါလေး8000ကျွဲမမမမလာပြောရင်တိတ်စိတ်တူတာဘယ်သူမှမမမမပြောတာမကြိုက်ဘူးလीနော်ဒါလေး8000ကျွဲอ
哦，阿妹妹妹办了就没事，好给吧，适当回来来没有娃娃的。阿妹接住的嘛来没？靠黑靠黑。阿妹，阿妹一转，那后来没标了吧？这个我们家的米呀，米呀，我们家的米呀，俺都叫你呀，你要人哪来打啦？不过米呀，米呀，你都，俺都丢了吧，也没有差来米。我把听你呀，来了没呢？哪里来有娃娃米？没没没有娃娃米，哪里来打嘞？哪里没打了？多少就业哪里呀？哪里打俺哪了？放打一路，哪里呀哩？都也哪里呀哩？他妈鸡巴！他鸡，一个打了没有哩？一亿哩他妈！对了，那么大爷动卡木就撤收了，好吧，没东西就来帮。哎，牛叉不来的，好的，没人带来，牛叉不来的，标不落呗，咱们牛叉不来的，标了。对吧？大力大力对了，一亿力对了，那我都包价了，马基。你都要打我的包架了，你沈阳的，先当我沈阳一年打你呀，阿拉我的包架了，一米多的，我他说打那天来就是一年呗，打嘛不包了，表姐拿包喏，阿路外里也出差的，沈阳的，三拿三拿，买沈阳嘛拿表你，外出差了，出差的，喏表来一下，嘿，表来一下，外出差了，别讲外出差，出差的，喏，沈阳的连妈呢，那他那没没没阿贝多阿爸的。啊，老弟，兄弟嘞，嘿，别熬没嘿，吃多，给的嘛，看你打的咪，外路难背啦的，老弟，兄弟路的，给的嘛，那个在前面啦，三拿三拿，那个不会啦，那个不会拖啦的，三拿三拿，刚买新的啊，兄弟路，老弟，兄弟路的给，来对比下呗喏，现在三万不打给打的嘛，老夫喏。这样三万的不打个打的嘛，老把五打的打的打的嘛，老把五苦老的身边路的，第二里啦，好把五，差了比啦，哦耶，给老的身边路的，你嘛，怪错他了，老的身边路的给，喏，喏，这样路啊路带把的，喏他不要偏的，难打给路打吧，这样路喏，不要偏的，难打给路打七把的，啊路免的路把的，这样路啊喏。马路亚嘞，陕西嘛马路亚嘞，喏，人家超哪一所六百米下路啊？我超哪一都没看到哪一所六的，啊？然后的嘛，啊，六十米弯路的，不会按弯路的，龙岩的十米路不会突加突加弯的嘞，喏，对嘛？所以，对嘛？路差的，对嘛？路差家的，那不会路差家的，对嘛？改一改心里，喏，嗯，对嘛？喏。我接身边喏，对吗？对吗？说路他家的狗屁不？他说狗屁不？喏，路太长了，都路他家的，过安华路的，喏，大妈都扫墓了，喏，大妈都扫墓了，对吗？太长，搬太长，那是搬的太长不完了，他对吗？搬完，喏，对吗？搬完，喏，太长安他那里，对吗？他搬完，完了就我都送来边，对吗？搬完。喏，那个地产，龙岩身边弯路的，虽然伊的不会拖他啦，拖车的，龙岩身边弯路的，喏，不啦，疙瘩的嘛，把边的，虽然三万打到那表里啦，喏，对的，喏，嗯，不啦，疙瘩，冷那表里的，这苦嘛嘛把握喏，不啦，疙瘩，冷那表里的，这苦嘛嘛把握，咱们地产里熬你的，喏，啊，不过十点路考的，喏，对吗？不过慢的，不过十点路考的，不过慢路，不过十路苦路熬呐，喏，谢谢你呗。喏，不过慢路，不过十路熬呐。喏，真那的，人真那的。嗯，晒阳没喏，光黄变没喏，是啊，今年光黄变没。不过慢路，不过十路熬呐，啊啦，把布啦疙瘩拎呐，妈妈包喏，得天熬呐。过那个不过十慢的，阿张是阿表哩，表没有，就木嘛地路过来，就木这个，就木这个，就木路的了喏。没有母数了，没种母路吧？喏，你爱话个东道喏，谁没得肯为他路压的喏？对，打不了。
ဒါလည်း7000ကျွဲပဲဒါကဘဲကောင်းစင်းရောင်လေး7000ကျွဲအမေပြမင်းကလည်းထည့်အားပေးသွားပါလေအမေချစ်သူတင်ပါလေအမေပြမင်းကြီးဒါအမြင်ဆုတောင်းပေးနေပါမယ်အမေစီးပွားတွေတက်အောင်တို့အမေစီးပွားတက်မှာတို့ကိုကြီးနိုင်မှာအမေတော်ခင်ချမ်းသာကလည်းအော် project တစ်ခုကိုလုပ်နေတယ်သူသားသမီးအတွက်တဲ့နော်အောင်လို့ရှိရင် surprise တိုက်မယ်တဲ့နော်အမေတော်ခင်ချမ်းသာကလည်းအမေတည်းချစ်ကြပါလေ LV Angie လေးနဲ့လမ်းနေတော့ဆရာပါတဲ့ဟုတ်ပါချစ်ကြီးဒါလေးလည်း7000ကျွဲစိတ်နှုတ်ရောင်လေးတခါတလေလေးစဉ်းစားရတယ်လားတိုင်းပေါ်မှာလုံးဝပျောက်သွားရင်တိတ်ကောင်းမှာပဲဆိုစဉ်းစားမိရဲ့တဲ့လားအော်ဒါပေမဲ့ကိုအလုပ်လုပ်လိုက်လို့ရှိရင်လေလို့အဝေးမှာနေတဲ့သူတွေနိုင်ငံခြားမှာနေတဲ့သူတွေအမေသိကြီးလိုက်လို့လို့သူတွေဟဲ့လားအမေမြေစုလို့လို့အမေရိကန်မှာရောက်နေတဲ့သူတွေကိုကိုမတွေ့ရတော့ဘူးလို့ကိုမဖျားချကြစိတ်ကိုပြန်လျှော့ရတယ်ပေါ့နော်ကိုမပေါ့နော်အဲ့တော့ဟိုကလေတခါတည်းမှာကြောက်တော့လေလိုင်းပေါ်ကိုလိုင်းပေါ်မတက်ချင်တော့တဲ့စိတ်တွေဖြစ်ဖြစ်လာတယ်တဲ့လားစိတ်တွေကုန်ပြီးတော့လေတဲ့လားအဲ့လိုတွေဖြစ်လာတယ်ဘဝမှာไลน์หมอมาไม่ตัดเปลี่ยนรู้ရှင်เลยเนวินอ่ะနိုင်ငံเจ้ามายောက်နေတယ်ကိုယ့်ရဲ့မိဘတွေอ่ะဟုတ်လားကိုเนี่ยဟိုอ่ะဖြစ်တော့မှာမဟုတ်ဘူးဟုတ်လားဒါ7000ကျွဲကိုเนี่ยဆက်တွေ ళి ပြက်ကုန်มาလीเนาะဟဲ့လားမျိုးเอ๊ะอ้าหมอเลยล่ะဟမ်ဟာဘာလို့မဝင်တာလဲဟဲ့哦呀。啊打10000塊。阿美你也已經看啥嘛好的阿美。剛剛你打來某嘛某喏你 internet 所的牙醫有龍嘛你。龍嘛不通面的別插不來錢啦。阿路誰問的對啦。阿陽賓滿來的錢都阿路漏不來錢啦。那麼哦အဝေးကအမေတွေကကိုယ်ဒီအင်တာနက်လေးနဲ့ပဲကြည်နေရတာဆိုတော့စိတ်ကလေးနဲ့ကို့မှာလေးတွားရတာပေါ့နော်ဒါလေးရ7000ကျွဲ7000ကျွဲနဲ့လေးရတယ်တန်ပါတယ်သိလားဒါလေးရတယ်တန်ပါတယ်ကိုကနွယ်နီလေးက7000ကျွဲတန်ယူပါလို့ပြောရတာအဲ့ဒါကဆိုမမီလိုက်ပြီလားဟဲ့9000 9000နဲ့ဒီမှာပြောရအအပလာပါ။အား6000ကျွဲ။ဒါလေးက6000ကျွဲ။ဘလင်းဘလင်းအမေရိအသက်ကြီးပြီတဲ့စိတ်ချမ်းသာအောင်ထားပါသားကြီးဟုတ်ပါမေရေ။ဒါလေးက6000ကျွဲဘလင်းဘလင်းခရမ်းရောင်ရဲ့ဓာတ်ကငွေရမ်းဝင်တယ်နော်။ပြောပြလိုက်အောင်ခရမ်းဆွဲကြောက်တီတိုက်ခိုင်းကြောက်တီခရမ်းဆွဲကြောက်တီကိုအချစ်တို့အားလုံးစောင့်ကြပါငွေရမ်းဝင်ပါလေပြီးရင် digital ရေဒီယာမနေ့ကတင်ကြားပေးတဲ့ digital ရေဒီယာနော်ကိုယ့်ရဲ့ phone screen မှာငွေလက်ခံရရှိပါသည်ဆိုတော့ naughty လေးတွေကိုလုံးဝမဖြတ်ဖြစ်ပါနဲ့နော်အဲ့ဒါ digital ရေဒီယာဖြစ်ပါလေဓာတ်ရိုက်တက်ဆယ်ဖြစ်ပါလေနော်ကလေးကဘလင်းဘလင်း6000ကျွဲကလေးလည်းတန်နေသလားဒီထယ်လေးလည်းတန်နေဒီထယ်လေးလည်းတန်နေ6000ကျွဲကဒီပြာနုလေးနဲ့6000ကျွဲပါ
不少的。打啥？不打吧，嗯。啊，买个啥片？别人努力的敲档位吧。辣的呢？这块人嘛都老辣吧的。敲档位，第三里敲档位，敲档位。可是你连我爸爸爸的先吵了，那他在这去先吵呢，难看，被来个多，二十不爆的，打理不了了，打理个牙当亏，打理个先这个美丽宝喏，看那个大大爸爸，看那个大的都不露馅了，先爆打理先这个美丽宝喏，牙当亏谁家的蛋呢？先来拉谁的蛋？打理了喏，先来拉谁的蛋呢？打理喏。牙当亏。牙当亏。牙当亏。完事吧，大理呢？阿里王十八，阿当亏，第二里啊，阿当。第二里啊，牙当。第二里啊，牙当。第二里啊，牙当。第三里啊，牙当。眼眼睛别打睛，公公上来你养不起的，你心里啊牙疼，辣那都老辣了吧？抢公交不的抢公交，要跟他要打别队伍的抢给啥拿表的？哪里讲牙当？牙当哪里呀？喏，哪里在蛋嘛哩？哪里在蛋呢？牙当完了多少蛋呢？哪里呀？喏，七的。龙脊兔板兔打谁呀？谁会加你多？好干，没妹妹，好干吧？刚来打，没妹妹，来喇叭里选两把子，没妹妹来喇叭里选两把子，没妹妹来喇叭里选两把子，没妹妹谁会加你多吧？喏，没妹妹谁在意哼哼他？喏，都得标那把子，没妹妹谁在意哼哼他？喏，带几大音的标那把子，三斤斤的呀，你知道吗？高中生几带几少知道吗？将来的生意两把子。我那里面一年啦，大吉少比了嘛，广东产业我那里面一年小奶奶收小把子，喏，收到尾巴的。
ท้ายที่ดีปอกပါซิอเมเป้เป้ท้ายที่โทไปเนาะท้ายที่ดีปอกပါซิกုံสงสายจีบ่เนาะพิงพิงกုံสงสายสู่อจีงาระตัดจีเลยวอยซันมินิมินิมาร์เก็ตจีเลยเป้อเมอเมอเอาลูกพิเศษจินน่ะอเมลักษณ์อเมจิจินนี่อเมอเมใส่เลยอ่ะเนาะมินิมาร์เก็ตจีงาระตัดจีสอดชะไปมินิมาร์เก็ตจีพ่นชะพิงพิงมินิมาร์เก็ตอะจีลงชะไปเมต้าเตี่ยวลงชื่อต้าจ่อญาเมเมอเมใส่ก็อเมเยตัดจีเล็กก็ต้าโกไรเลยเย็นเปลี่ยนเนี่ยลาพี่ต่อมาจ่อญาไปเมเมเนาะအမေအတွက်ဒီမှာမွေးသားသားရှိတယ်မွေးသားသားဆယ်လီဘရီရှိတယ်နိုင်ငံကျော်ဆယ်လီဘရီရှိတယ်အမေနော်အမေဆိုင်အဲ့လိုငါးနှစ်တိုက်ကြီးစောက်တဲ့အချိန်ဟဲ့လားလောကဖိဖိမီနီမာကတ်ဆိုအဲတာတာကိုတိုင်းလာပြီးဖွင့်မဲလုပ်ပေးမယ်ဘလုံးနေနဲ့တာကိုတိုင်းလာပြီးဖွင့်မဲလုပ်ပေးမယ်အဲနော်တာချီလိုက်ပါနော်ဖြစ်စေချင်တယ်မေးကိုအဲ့လိုဖြစ်စေချင်တယ်နော်လောကတပည့်တပန်းနေနဲ့အမေလှုပ်ရှုပ်ဆရာမလို့တော့တပည့်တပန်းနေနဲ့အဲ့တော့ထိုင်းထီထိုးပေးအဲ့လားထိုင်းထီပေါင်းမှအမေလှုပ်လို့ရမှာထိုင်းထီထိုးပေးနော်ဒါလေးဘလောက်ဒါလေး4000ဝယ်ตาเนี่ยฉี่เลยเนาะฉี่อถุตานี้ป่ะตาตาเนี่ยฉี่อถุตานี้ป่ะปะกันนี่บาดิตั้วแล้วရှင်อึนปี่มั้ยตาเนี่ยเนาะหล่าไปตายูยาเลยป่ะเนาะชั้นยูยาเลยป่ะเนาะปะกันนี่บาดิป่วยเฮ้หล่าไปตา4000ควยเอาแทบป่วยเป็นนี่ติมาเลยสิตาลี4000กว่าตาลี4000กว่าเนาะตาลีเออหล่า4000กว่าล่ะชิดตุยตาลีเนี่ยหล่าไล่ตาใช่ป่าวตาลีหล่าไล่ตาตาลีเนี่ย4000กว่าตาลีเล4000กว่าบาอเมวุฉิตาลีရှိတယ်မိချုပ်ပေးပါအဲ့မေဒီတည်းအမေကြိုက်တာလေးမပါဘူးလားချုပ်ဝင်စိကြိုက်ရင်မဟုတ်ရစင်ဟမ်ဘယ်ကောင်လဲကနဟုတ်တယ်စင်ဒီလက်ခပြင်းလို့လားမိရသာခါလင်းရမှာပြင်းလို့လားဟုတ်တယ်ຫນွေလေးကြီးအရန်လာတာပါ၄000ကျွဲဈေးလေးတက်ပါလေ၄000ကျွဲဈေးလေးတက်တော့၄000ကျွဲဈေးလေးတက်တော့အဘထွက်ပွဲပြီးပြီလားဒါမှပြီးသေးဦးလေမင်း၉လပိုင်းပါလေအဘထွက်ပွဲရตาลีก็4000กว่าล่าတော့ฉี่တော့ล่าတော့แชร์ไปขวาแต่ตาลีนี่เนี่ยวิ่งไปพยาพยาตัวจ้องตัดลงไล่ตัวแล้วแชร์ไปซีลีเล่ตัดเลย4000กว่าလေးတောင်းခွင်စတုံးရင်းနေဆရာမွေးနေเนาะလက်ဆောင်ပေးခြင်းရတယ်เนาะပြောလိုက်ပါဦးကိုလာပိုင်းကိုလာပိုင်းစတုံးရင်းနေဆရာမွေးနေပါခုနှစ်တော့မပြောတော့ဘူးเนาะခုနှစ်ကတော့မပြောတော့ဘူးအသက်ဘယ်လောက်ရှိတယ်သိကောင်းပါဆိုတော့အဲလေကိုလာပိုင်းစတုံးရင်းနေဆရာရဲ့မွေးနေပါလက်ဆောင်ပို့ပေးခြင်းလို့ရှိရင်ပို့လို့ရပါတယ်တင်းတင်းထိုက်ကလေးကအိတ်ဝါလေးကချစ်ရင်3000ပါအိတ်ဝါလေးအားပေးပါဦးเซฟมาปอกดีลูกอ้าไปบ่าวดินี่ไลค์เกลีมา3000มาดินี่ไลค์เกลีมาเซฟมาปอกดีลูกฉิไอ้หว่านี่3000โวกาซานี่ตัวอแท้มาไอ้หีถ้าตั้วถ้าล่ะตะสงสาแท้ลูกได้ตะบักกะลีแท้ลูกได้แท้มาเซฟ4บาทเลยป่ะเนาะอบ้าถั่วกวยอ่ะ9ล่ะมั้ย9ล่ะมั้ย10ยันนี่ล่ะ13ยันนี่ล่ะเออเสียแล้วที่จริงๆน่ะไม่ติดเปลี่ยนเมียมา13ยันนี่ผิดปู่มาเลยฮะ13ยันนี่ผิดปู่มาเลยเสียมวยนี่เนี่ยตะแท้แท้จ้ะไอ้หว่านี่ฉิไจ่ล่ะอาพี่มาล่ะ3000ไอ้หว่านี่โจ้อะช็อตเต็นลงลงได้
โจ้อ่ะดีแล้วสิปองแล้วสิเสียรู้อย่างเลยโจ้อ่ะเดี๋ยวไปเนาะอยู่มั้ยสิ3000ไอ้นี่โมกาตาอัตตาโมกาตาอาจารย์แลขันดิดาลีอ่ะ4000เว้ยดิเส้นเนี่ย4000เว้ยละတော့7000ลาดอ7ดอ4000เว้ยทีดังเว้ยเนาะเดี๋ยวทับอย่างเลยล่ะใช่ครับใช่ครับ1000 ล่ะ5เพชรดอกเนาะดาเลีย7000 2000ดาลีอา7000 2000เสร็จแล้วแล้วเหรอครับไปไหนแล้วครับดีกว่าครับเดี๋ยวมา6000อะไรเจ้าอย่าล่ะ7000 2000ดีเส้นนี้อ่ะ7000 2000ตัวถูแล้วถูเลยอ้าวแล้วถูเลยเนี่ย7000 2000ကဲကျေးဇူးတင်ပါတယ်เนาะအဆုံးထိကြည့်ရှုပေးသွားတာကျေးဇူးတင်ပါတယ်ဇေယျဖောက်သွားပေးတယ်မေပေပေကျေးဇူးတင်ပါတယ်ဒီနေ့ live မှာဇေယျဖောက်သွားပေးတယ်မေပေပေကျေးဇူးတင်ပါတယ်ဟုတ်အားလုံးပဲကျမဆက်သားကြပါစေဆက်ဆောင်ဝင်မောမောမောမဆက်ဆံနဲ့เนาะဆက်ဆောင်ဝင်မကြိုက်ဘူးเนาะကျေးဇူးတင်ပါတယ်